သာသနာတော်နှစ်2552ခုနှစ်ခေါ်ဇာတကရ1380ခုနှစ်ပြည့်နှစ်ဒီကောင်းလာပြီကျော်73ရက်ကျန်ကုန်တိုင်းစမ်းချောင်းမြို့နယ်အောင်ချမ်းသာရက်ွက်သီရိမင်္ဂလာလမ်းကံမြင့်ကျောင်းလိုက်ဓမ္မယုံအတွင်းဆင်းရဲခြင်းပပြုလို့အပ်သည့်ညာဝိယဓမ္မသဘင်ခန္ဓာဝယ်စမ်းချောင်းမြို့နယ်အမှတ်60ရွှေလောင်းလမ်းကမိဘများအမှုထားပြီးဥထုံးလင်းတော်နယ်နယ်စံမိသားစုတို့ဤအမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်စိတ်အာယုံများနှင့်ဆောင်ရွက်မှုကိစ္စများတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရှင်ဖုံးသာသခင်ရှင်တော်မြတ်ဗျာ၏မဟာကရုဏာကုံအာယုံပြုဂါတိကျူဖဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုယူဆပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပဂောတိဟိပိယပမေယံကာလံကရုဏောတိဒုက္ခရာမိခေရံကတောလောကဟိတာယနာထောနမောမဟာကရုဏိကတတ္တာယောနာထောဝိနိယအများစွာတတ္တဝါဤချမ်းသာစည်းပွားလိုလားတောင်းတကုန်ပေါင်းခါသဖြင့်နာထအမြညာခြင်းရှင်တော်မြတ်ဖျားသည်ကပ္ပဂောတိဟိပိကရေကဝါယိတွက်တင်ချာတို့ဖြင့်တော်လဲအဘယ်မယံယိတတိုင်းတာဖော်ပြခြင်းကမစွမ်းနိုင်ပါသောကာလလေးအသည်ခြေသိမ့်နေကွာရှိကြသောကာလပတ်လုံးလောကဟိတယသတ္တလောကဤအကျိုးစီးပွားအလုံးကအတိတကရဏိဥ္ဇာသက်ချေလက်အင်္ဂါမေတ္တာကြီးမှသမိသာနှင့်တထာဇဏီစွန်ခြင်းကြီးဟုကျက်တိထဝေ90အစုအလုံးခဲရင်တော်မူလို့ကိုကရွန်တော်ဘုရားပြည့်ရန်ရည်တန်ကျုပ်ကိုအားထုတ်တော်မူရသည်ဖြစ်၍ခေရလချင်းမျက်လုံးအသက်ဆုံးလည်းနှလုံးစေဝံကိုရောဤပြမှန်းခြင်းသို့ကတော်ဘဝတဏ္ဍာချိန်ပံများစွာရောက်တော်မူကြရရှာလိမ့်မည်မဟာကရုဏိကသတ္တဝါများယေဝေသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောသဒ္ဒနာသဒ္ဒဝိရိယများစွာတတဝါဤချမ်းသာစည်းပွားလိုလားတောင်းတကုန်ပေါင်းခါသဖြင့်နာထအမြင်ညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောင်းမံကိုလျော၍ကရောယုကျူးရှိခိုးခြင်းသည်အထုဘဝတုစေစမဲ့သည်ဖြစ်ပါစေတည်းအာယုံများနဲ့ဆောင်ရွက်မှုကိစ္စများဘုန်းကြီးတို့စိတ်ဖြစ်ပုံကိုလေ့လာခဲ့ကြပြီစိတ်ဆိုတာအဖြစ်တရားအကြောင်းတိုင်းဆိုင်လို့အာယုံနဲ့ဝဋ်ထုလို့ဓာရကိုအမိပြုပြီးတော့အာယုံနဲ့ဝဋ်ထုပေါင်းစုံမှုကြောင့်စိတ်တွေဖြစ်ပေါ်လာတယ်အဲ့ဒီဖြစ်ပေါ်လာပြီးတော့နောက်စိတ်တွေဟာဘာနဲ့စခန်းသွားနေသလဲဆိုရင်စိတ်ဟာအာယုံနဲ့စခန်းသွားနေတယ်အဲ့လိုအာယုံနဲ့စခန်းသွားနေတဲ့အခါမှာစိတ်တစ်မျိုးစီတစ်မျိုးစီမှာဆောင်ရွက်မှုကိစ္စလေးတွေလည်းပဲကွဲပြားခြားနားမှုတွေရှိတယ်အဲ့ဒီအကြောင်းကိုဒီကနေ့လေ့လာရမယ်စိတ်ရဲ့အာယုံများနဲ့ဆောင်ရွက်မှုကိစ္စများသိလို့ဆိုလိုက်လို့ရှင်အားလုံးတပည့်မှသင်ထားတဲ့ပုဂ္ဂိုလ်ရဲ့စိတ်89အကျတ္တရား21စေတသိက်52ဆိုတာသဘောပေါက်ပြီးသားဖြစ်သွားပြီစိတ်89စေတသိက်52အားလုံးကိုဒီနေရာမှာရည်ညွှန်းပြီးတော့စိတ်ရဲ့အာယုံများလို့ကျွန်တော်ပြောအာယုံနဲ့ဝတ္ထုပေါင်းစုံလိုက်ပြီးအတွက်ကြောင့်ဒီရတနာမှာမြေယဝတ္ထုယောကနေပြီးတော့စိတ်တွေဟာဖြစ်ပေါ်ပြီးတော့လာကြတယ်
Every people are saying, Pane, Lolo Jadale, but you never said to any Jadale, Suraha. Madame Dibo, Yeti. Say, I am a she, when a people like you told them the she who. Say, Madame Yaha, Saya, I am she, Nijana, Dibe. I am a she, say, a little machine who. Pese, them, she, Saya, I am little. ရှိနေကြတယ်အဲ့ဒီစိတ်ရဲ့အာယုံကိုလောကီရဲ့အမြင်နာမတွေနဲ့ပြောရင်ဆုံးနိုင်မှာမဟုတ်လို့မြတ်စွာဘုရားကအမြင်နာမ6မျိုးနဲ့အာယုံ6ပါးလို့ဒီလိုဟောထားရှိတယ်အပြီးမှာတော့ယအမြင်ပညာတင်လိုက်တဲ့အခါကျတော့အာယုံက6မျိုးပဲရှိတယ်စာလုံးပြောလို့ရှိရင်ရူပါယုံတဏ္ဍာယုံကန္တာယုံရတ္တာယုံဖုဒ္ဓမာယုံဓမ္မာယုံပေါ့ Ayon sore the mogu, shinne me of yogari. Say a pion waya. Any say a pion waya, ayo chom yore. Rupayon sore abaduha kora rono soroshi. Yes, he knew, yes, he net, mielo yara. Rupayo. Yes, he net, mielo yara, Rupayo. ธรรมะเลยรอดอะเส้นอายุรูปเยอะยัสสิเนี่ยมาเนี่ยรู้ได้ยัสสิมาลาပြီးတော့ထင်ဟပ်ပေါ်လွင်နိုင်တဲ့တခြားနေရာမှာထင်ဟပ်ပေါ်လွင်နိုင်ခြင်းမရှိဘူးအဲ့ဒီအာယုမျိုးကိုရူပါယုလို့ဒီလိုတတ်မှတ်တယ်ရူပါယုဆိုတာယုံနစ်ဆက်ရှိခုတဲကတခုသောယုတ်ကလေးပဲယုတ်ကလေးတခုကိုသာခေါ်အဲ့တော့ယုံနစ်ဆက်ရှိမှလုံးမြင်ရတာမဟုတ်တခုတည်းပဲမြင်ရ ញ៉ាရဲ့យុគករូបလို့ခေါ်တဲ့အရှင်းយុគကလေးတခုပဲញ៉ាရဲ့အင်္ဂလိပ်လိုပြန်တဲ့အခါကျတော့ဒီစိပဲအော့ဘဂျက်လို့ပဲဒီလိုပြန်တယ်ဖုန်းလို့ပြန်ကြတယ်ကာလာလို့ပြန်ကြတယ်ခြုံကြည့်လိုက်မယ်ဆိုလို့ရှိရင်ရူပဆိုတာမြင်လို့ရတဲ့យុគမျက်စိဖြင့်မြင်လို့ရတဲ့យុគကလေးအဲ့ဒါဟာမျက်စိမှာလာပြီးတော့ဆက်သွယ်လာလို့ရှိရင်စိတ်ကိုဖြစ်ပွားစေနိုင်တဲ့မြင်လို့ရတဲ့យុគ တချို့ပုဂ္ဂိုလ်တွေကရူပါယုံဆိုတာအတွေးထဲမှာသာရှိတယ်ပေါ့မျက်စိကမြင်တာတွေကအစ်မဟုတ်ဘူးအတွေးထဲမှာသာရှိတယ်လို့ဆိုပြီးတော့ရူပါယုံဆိုတာမရှိဘူးလို့စိတ်ရဲ့ခြံစည်ချက်ဖန်တီးချက်များသာဖြစ်တယ်လို့ဒီလိုပြောတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်မျက်စောများကတော့ရူပါယုံဆိုတာရှိတယ်လို့ခေါ်ထားတာ အဲ့ဒီမှာဘုန်းကြီးတို့နေသလန်နိုင်ငံဗိဓမာသင်္ကန်းသွားပြီးတော့ပို့ချတော့ဒေါက်တာတူဆိုက်ကောလော်ဂျီယူထားတဲ့ဒေါက်တာတူကသူလည်းဗိဓမာလာတက်ဖူးတယ်လာတက်တဲ့အခါကျတော့သူတို့စာသင်ပေါ်စာသင်ပဲချင်းဘာပြောတော့ဆိုရူပါယုံဆိုတာစိတ်ရဲ့စိတ်ကူးစိတ်တမ်းများစိတ်ထဲရဲ့ထင်မြင်ချက်များသာဖြစ်တယ်ပေါ့စိတ်ကဖန်တီးယူလား ဥပမာပဲပန်းလို့ဆိုလိုက်လို့ရှိရင်ဒါစိတ်ကဖန်တီးယူထားတာပေါ့တကယ်မဟုတ်ဘူးလို့စိတ်ရှိလို့သာဒါရှိနေတယ်လို့ရူပါယုံဆိုတာမရှိဘူးလို့သူအမြင်ကိုဒီလိုပြောတော့ဘေးကလူတွေကမဟုတ်ဘူးဆိုတာပြောပေမဲ့သူလက်မခံဘူးလက်မခံသေးတဲ့ကြောင့်ဆရာတော်ဒါကိုရှင်းပြပါအောင်နဲ့ဆိုပြီးတောင်းဆိုကြတယ်တောင်းဆိုကြတဲ့အခါကျတော့ မဟုတ်ဘူးစိတ်ကကူးတယ်ဆိုတာနောက်မှကူးတာမျက်စိကမြင်လို့ရတဲ့အရာဆိုတာကရှိတယ်ကင်းပြီးစီးပေါ့ကင်းပြီးစီးမြင်လို့ရတဲ့အရာ the object ကင်းပြီးစီးမြင်လို့ရတဲ့အရာဆိုတာဟာဘာကြောင့်ရှိတယ်လို့ပြောတော့ဆိုလို့ရှိရင်ကင်းပြီး heart ဆိုတာနဲ့တခြားစီဖြစ်သွားတယ်နားကကြားလို့ရတယ်ဆိုတာနဲ့ မျက်စိကမြင်လို့ရတယ်ဆိုတာတူသလားမတူဘူးလားမတူဘူးအဲ့တော့နားကနားနဲ့မှကြားလို့ရတယ်ကင်းပြီးဟတ်ကြားလို့ရတယ်ဆိုတဲ့အတန်ရုပ်ရှိတယ်လို့ပဲကင်းပြီးစီမျက်လုံးနဲ့သာမြင်နိုင်တယ်ဆိုတဲ့ရုပ်ရှိတာပေါ့စကုဝေကြရလို့ခေါ်တယ်ဆိုတော့မှသူကတွေ့ပြီးတော့စဉ်းစားသွားတယ်
သူကဘယ်ယူဆတွေလှမ်းမိုးနေသလဲလို့ဆိုလို့ရှိရင်ယောဂာချာရလို့သူတို့ယောဂာစာရစစ်စတမ်ဆိုတာယောဂာစာရစကူးဆိုတာမဟာယာနအတိုင်းဝိုင်းမှာအဘိဓမ္မာတစ်ခုရှိတယ်အဲ့ဒီယူဆဘာလို့ဆိုဝိညာတိမတ္တရတာစိတ်သာအရှိတရားတဲ့ဉာဏ်တွေကစိတ်ကဖန်တီးထားတာစိတ်တစ်ခုတည်းကိုပဲလက်ခံတယ်ဉာဏ်တွေကစိတ်ရဲ့ဖန်တီးချက်တွေဆိုပြီးတော့လက်မခံအဲ့ဒီယောဂစာရကျမ်းကဝိညာတိမတ္တရတာဝိညာဉ်မျှတာရှိတယ်ဝิญဉ်မျှတာရှိတယ်အတိစိတ်မျှတာရှိတယ်ဉာဏ်တဲ့အရာတွေကစိတ်ရဲ့ဖန်တီးချက်များတာဖြစ်တယ်လို့ဒီလိုယူဆတဲ့စာတွေကိုသူကဖတ်ထားတော့အဲ့ဒါနဲ့ထေရဝါဒအဘိဓမ္မာသွားရောပြီးတော့မျက်စိကမြင်ရတဲ့စာတကယ်ရှိတာမဟုတ်ဘူးဖတ်တယ်လို့သွားပြီးတော့ပြောတော့အများယူဆတဲ့မကြီးမမျှဖြစ်တယ်မြတ်စွာဘုရားကိုယ်တိုင်ကလည်းပဲရူပယုံဆိုတာယုံ28ပါးထဲမှာပါဝင်တဲ့ရုပ်ကလေးတစ်ခုပဲရူပဆိုတဲ့အစင်းရုပ်ကလေးတစ်ခုကိုပြောတာဉာဏ်နဲ့ရုပ်တွေကိုမျက်စိနဲ့မြင်လို့ရတာမဟုတ်ဘူးအဲ့တော့သူ့ကိုရှင်းပြတဲ့အခါကျတော့ဒီရုပ်ဟာ the material quality can be hard can be hard ကနေပြီးတော့ဆန့်ကျင်ပဲမတူညီတဲ့the material quality can be seen ကြည့်လို့ရတဲ့ရုပ်ဆိုရှိကိုရှိတယ်အတန်ကျတော့သူမငင်းရဲဘူးလေဘာဖြစ်လို့လဲဆိုတော့အတန်ရှိတယ်ဆိုတာထင်ရှားနေတော့သူငင်းလို့မရဘူးအဲ့ဒါကြာအတန်ရှိတယ်ဆိုတာလည်းငင်းလို့မရဘူးမျက်စိကမြင်ပြီးတော့စိတ်ကူးတယ်ဆိုတဲ့ရူပရုပ်တော့သူကငင်းနေတယ်အဲ့ဒါလို့ပြောလိုက်တဲ့အခါကျတော့ဗျသူကဆက်မပြောတော့ဘူးရပ်သွားတယ်သဘောကျသွားလားမကြဘူးလားတော့မပြောဘူးသူဆက်ပြီးတော့တွေးသွားတယ်ပေါ့လေတွေးသွားအဲ့တော့စံမျိုးစုံဖတ်တဲ့ပုဂ္ဂိုလ်ကလည်းပဲတခါတရံကျတော့အန္တရာယ်ရှိတယ်အန္တရာယ်ရှိတယ်ဆိုတာအတွေးမျိုးစုံနဲ့ရေးထားတဲ့စာလေးပေါ့ဘာသာတရားကိုလေ့လာတယ်ဆိုတဲ့နေရာမှာလည်းပဲမှန်ကန်တဲ့တင်ပြချက်တွေကိုလေ့လာလို့ရှိရင်အကြောင်းမဟုတ်ဘူးမမမကံဟောပြောချက်တွေကိုလေ့လာပြီးလို့မိမိကလည်းပဲစာမဆုံးသေးဘူးသို့မဟုတ်အတွေးခေါ်ရင်တမ်းမှုမရှိသေးဘူးဆိုလို့ရှိရင်တစ်စုံတစ်ခုကလွဲမှားသွားနိုင်သေးတယ်ဒါလည်းတတိထားရမယ့်အချက်တစ်ခုပဲမဆုံးသေးလို့ရှိရင်အရှိကိုမှတ်ထားဖို့လိုသေးတယ်တကယ်မူရင်းကျမ်းကဘယ်လိုဆိုတယ်ဆိုတာကိုမှတ်ထားဖို့သဘောမကျသေးရင်သဘောကျအောင်ကြံစည်ဖို့အဲ့ဒီလိုမှမဟုတ်လို့ရှိရင်မကန်နဲ့လမ်းကြောင်းကနေပြီးတော့လွဲထွက်သွားနိုင်တယ်ပေါ့အဲ့တော့မျက်စိနဲ့မြင်ရတဲ့ရုပ်ဆိုတာမျက်စိနဲ့မြင်လို့ရတာစက္ခုဝိညာဉ်ယံမျက်စိဖြင့်မြင်ပြီးတော့သိရတဲ့ရုပ်ဆိုတာရှိကိုရှိတယ်ပေါ့ဘုန်းကြီးတို့တွေလည်းအကယ်၍မျက်စိပြတ်သွားပြီဆိုလို့ရှိရင်ထိုရုပ်မျိုးကိုယ့်ရဲ့တဏ္ဍာမှာဒီမျက်စိနဲ့မြင်ပြီးတော့ရှိလို့ရတဲ့ရုပ်မျိုးသူများအနေနဲ့သာရှိတော့တာကိုယ်အနေနဲ့ကိုယ့်ရဲ့မျက်စိမှာလာပြီးတော့ထင်ဟတာမရှိသည့်အတွက်ကြောင့်ကိုယ်မှာစက္ခုဝိညာဉ်စိတ်ဆိုတာဖြစ်ဖို့ဖွင့်လန်းနဲ့မရှိတော့ဘူးပေါ့နော်အဲဒါကြောင့်မလို့ရူပဆိုတဲ့ဒီအစင်းရုပ်ကလေးဟာမျက်စိနဲ့မြင်ရတဲ့အစင်းရုပ်ကလေးတဲ့တဏိဒသနာမြင်အပ်တဲ့သဘောကလေးနဲ့တကွာဖြစ်တဲ့ရုပ်ကလေးလို့ဘုန်းကြီးတို့ပြီးတော့မှဒီလိုဆိုထားတယ်အဲ့ဒီမျက်စိနဲ့မြင်ရတဲ့အစင်းအာယုံယုံလေးဟာဒါရူပါယုံလို့ခေါ်တယ်။နောက်တစ်ခုကတတ္တာယုံအတန်ယုံကလေးရူပါယုံဆိုတဲ့အစင်းယုံတည်နေရာတကာမှာရှိတယ်။ယုံအလုံးမှာဖွဲ့စည်းပြီးတော့ပါဝင်နေတယ်။အလုံးရင်ယုံပိုင်းလေးလာတဲ့အခါတော့ကယုံဟာ unity of eight အနည်းဆုံးသူရဲ့ unit ဟာ၈ခုနဲ့ဖွဲ့စည်းထားတာ။ဒါကိုစာပေကအထက်ကလယုတ်၈ခုလို့ဒီလိုပြောတာနော်။အထက်ကလယုတ်၈ခုနဲ့ဖွဲ့စည်းထားတာ။အဲ့ဒီထဲမှာရူပဆိုတဲ့အစင်းယုတ်ကလေးပါတယ်ပေါ့။နည်းနည်းမှမပြီးအောင်ပြန်ပြောရမယ်ဆိုရင်မဟာဘုတ်၄ပါးရှိတယ်။ထို့မဟာဘုတ်၄ပါးမှာရှိနေတဲ့မျက်စိနဲ့မြင်လို့ရတဲ့ဟာတွေကရူပနှာခေါင်းနဲ့သိလို့ရတာလေးကခန္ဓာရှာနဲ့သိလို့ရတာလေးကရတ္တနောက်ပြီးတော့အစီဩဇာ
အဲ့ဒါဒီပေါင်းလိုက်တဲ့အခါကျလို့ရှိရင်အာဝိနေပေါင်းကယုတ်အင်ဒီဗစ်စီပေါ့ခွဲလို့မရဘူးလို့ဆိုလို့ယုတ်ဆိုတာဒီရှိခုအပေါင်းမှယုတ်လို့ခေါ်လို့ရတယ်သို့သော်ဘာလို့ရှိခုလို့ပြောနိုင်တာတော့ဆို ကန္နာဝိညာဉ်စိတ်ရှင်သာသိရတယ်ကန္နာပဒါရဖြစ်လာရယူနိုင်တယ်။အော်အရသာကြတော့နှာခေါင်းနဲ့သိလို့ရသေးလား။မရပါဘူး။လျှာနဲ့မှဇီဝဝိညာဉ်စိတ်နဲ့မှသိနိုင်တယ်။လျှာနဲ့ထိတွေ့မှသိလို့ရတယ်ဆိုတော့သရဉ်ကွာသွားတယ်လေ။အဲ့လိုရဲ့သူ့ရဲ့ပုံမှန်တဲ့နိုင်ငံမတူညီတဲ့အချက်ကလေးတွေကိုကြည့်ပြီးတော့ဆောင်ရွက်မှုကိစ္စလေးတွေသဘာဝကလေးတွေ လက္ခဏာလေးတွေကာရက်တာရစ်စတစ်ကလေးတွေတခုစီတခုစီကိုရုပ်ရှိခုလို့ပြောတာဒီတိုင်းပြောတာမဟုတ်မတူညီတဲ့သွားပါလေးတွေကိုတွဲပြီးတော့ကြည့်ပြီးတော့ပြောအဲ့ဒီရုပ်ရှိခုထဲမှာဒီရူပဆိုတဲ့အစင်းယောက်ကပါနေတယ်သို့တော့အဲ့ဒီထဲမှာတတ္ထလို့ဆိုတဲ့ဒီတတ္ထယုံလို့ခေါ်ရတဲ့အတန်ဆိုတဲ့ယုံကဒီထဲမှာမပါဘူးအတန်ယုံမပါဘူး အထက်ကရရှိခုထဲမှာအတန်ရုံမပါဘူး။ဒါဖြင့်တတ္တဆိုတဲ့အတန်ရုံကဘယ်မှာရောက်နေတာလို့ဆိုတော့တတ္တဆိုတဲ့အတန်ရုံဟာပြစ္ဆပံအကြောင်းကိုငဲ့ပြီးတော့မှဖြစ်ပေါ်လာတဲ့ရုပ်ဖြစ်တယ်။ဖွဲ့စည်းထားလို့ရတဲ့ရုပ်မျိုးမဟုတ်ဘူး။ဒါနဲ့ပတ်သက်ပြီးတော့လည်းပဲဂျာမနီနိုင်ငံကလုံးမြို့နာကဝေါ်ဟောက်စ်ဆိုတဲ့ဒီနေရာလေးတစ်ခုမှာအပြီးတော့မှတင်တာ နှစ်ချိန်ပို့ချခဲ့ဘူးလေအဲ့ဒီပို့ချတော့ကဗိဓမ္မာသင်္နာနှစ်ချိန်ပို့ချခဲ့ဘူးလေအဲ့ဒီပို့ချတော့ကဗိဓမ္မာသင်္နာလာတက်တဲ့ဈာမန်တယောက်ကဒီအထက်ကရရရှိခုတဲ့ကိုဗာပြလို့တတ္တအမပါတာတော့ဆိုပြီးတော့သူကနာပြီးအကွယ်မဲ့လောက်ဖို့တတ္တယုတ်ပါတဲ့နေပေါ့သူကမပါဘူးတတ္တယုတ်ဆိုတာဒီမှာမရှိဘူးသူကဗာနဲ့သွားရောတော့ဆိုတော့ကက်ဆက်တို့ဘာတို့အတန်ဖမ်းပြီးတဲ့နောက်မှာအ
ူကယူဆတာအဲ့ဒါကိုဘုန်းကြီးတို့ကဥပမာနဲ့ရှင်းပြရတယ်စောင်းဥပမာနဲ့ရှင်းပြရတယ်စီဥပမာနဲ့ရှင်းပြရတယ်ပီယာနိုဒါတွေနဲ့ရှင်းပြတော့မင်းပီယာနိုထဲမှာအတန်ရှိနေသလားလို့ဆိုသူစဉ်းစားလာတီးတဲ့ခတ်တဲ့အခါကျမှအတန်ပေါ်လာတာဒီထဲမှာအတန်ကိုစတိုလုပ်တာတော့မရှိဘူးအဲ့တော့လူရဲ့တိခတ်မှုကြောင့်ဖြစ်လာတာမိစ်ထဲမှာလည်းပဲမီးမရှိဘူးလို့သို့သော် possibility အနေနဲ့သာရှိနေတာမီးမရှိဘူးလို့အကြောင်းစုံစည်းတဲ့အခါကျတော့မှမီးတောက်ကလေးပေါ်လာတာဟာလို့အတန်ဟာလည်းပဲထို့တူပဲမီးစ်ဖူးကမီးတောက်ကလေးပေါ်လာတယ်လို့ဖြစ်လိုက်လို့မီးစ်ဖူးဒီတော့ကလေးပေါ်လာတယ်လို့ပဲအတန်ကလည်းပဲစိတ်ဆိုတဲ့အကြောင်းဥဒ္ဓုဆိုတဲ့အကြောင်းတစ်ခုနဲ့ရိုက်ခတ်လိုက်မှပေါ်လာတာနောက်တော့သူသဘောကျသွားတော့မိကုန်းလေးမေးတာရှောင်သွားတယ်သူသိကျင်တာလေးတွေတော့ပဲစာနဲ့ဆိုင်ရာမိကုန်းမှမေးတော့တယ်အဲ့ဒါသူတော့ရှင်းသွားတယ်အဲ့ဒီလူတယောက်ဂျာမန်တယောက်အဲ့တော့ခုနကကက်ဆက်တူရေဒီယိုတို့ဆိုတဲ့အတန်တွေကသူကဖမ်းထားပြီးတော့ပြန်လွှဲနေအတန်တွေဒါတွေက secondary primary မဟုတ်ဘူးဖြစ်ပြီးတော့မှထိန်းထားတဲ့အတန်တွေဖြစ်သွားတယ်။ဘူလားကရှိနေတဲ့အတန်ဟုတ်ပါ့မလား။ဟုတ်ပါဘူး။မဟုတ်ဘူး။ခုနကအဆင်းတွေပါလို့ဆိုတော့ဘူလားကရှိနေတာ။အဲ့တော့အတန်ဆိုတာဒါကြောင့်မလို့အပြီးတမှာမှသတ္တောစိတ်တော်တို့ဆိုစိတ်ဥဒုနှစ်မျိုးကြောင့်ဖြစ်တယ်လို့ဆိုတော့စိတ်ကြောင့်ဖြစ်တဲ့အတန်ရှိတယ်စေတစတ္တဥဒုကြောင့်ဖြစ်တဲ့အတန်ရှိတယ်ဥဒုစတ္တအဲ့ဒီလိုစိတ်ဥဒုဆိုတဲ့ပြစ္ဆပန်အကြောင်းတရားတွေကိုအမိပြုပြီးတော့အတန်ဆိုတာကနေရာတကာကနေထွက်ပေါ်လာတာပဲဘယ်နေရာကြည့်လိုက်ကြည့်လိုက်အတန်ထွက်နိုင်တဲ့နေရာဆိုရင်သူ့အင်အားလိုက်ဖြစ်တာပဲတန်ကြောင်းတစ်ကြောင်းနဲ့တစ်ကြောင်းတီးလက်အတန်ထွက်တာပဲတန်ကြောင်းနဲ့နာယံတစ်ခုခောက်လက်အတန်ထွက်တာအဲ့ဒါလို့အတန်ဆိုတာတစ်ခုနဲ့တစ်ခုရိုက်ခတ်လို့ထွက်ပေါ်လာတဲ့အရာမျိုးသာဖြစ်တယ်လို့ဆိုတာနောက်တော့သဘောပေါက်အဲ့ဒီထွက်လာပြီးတော့မှတော့ထိန်းလို့ရတာပေါ့ထွက်လာပြီးတော့မှထိန်းထားလို့ရှိရင်ဒါဥရုဇတ္တလို့ပဲခေါ်တော့တာပဲအင်ကောင်းပြီတ္တဆိုတဲ့တ္တယုံဟာ to be heard
ကြားလို့ရတယ်ခေပြီဟာနားဆောင်လို့ရတယ်နားလည်းပဲဆက်တယ်ပြီးတော့သောတာဝဉ္ဇဉ်စိတ်နဲ့ပဲသိနိုင်တယ်ဉာဏ်နဲ့စိတ်နဲ့သိလို့ရဘူးခုနကမြင်လို့ဉာဏ်ရဲ့ဟာနဲ့တခြားစီဖြစ်သွားဘူးပေါ့အာယုကနောက်တဲ့တစ်ခုအာယုတစ်ခုကခန္ဓာပဒါရလို့ဆိုတဲ့နှာခေါင်းကိုသုံးချပြီးတော့သိရတဲ့အာယုမျိုးအဲ့ဒါကိုခန္ဓာယုံနဲ့အာယုပေါ့ အဲ့ဒီအနံ့အာယုံကခန္ဓာပဒါရကနေဆက်သွယ်ပြီးတော့မှခန္ဓာဝိညာဉ်စိတ်နဲ့ပဲသိနိုင်တယ်ဟုတ်လားကစကုဝိညာဉ်စိတ်နဲ့သိရတဲ့အဆင်အာယုံနဲ့လည်းမတူဘူးနာသောတာဝိညာဉ်စိတ်နဲ့သိရတဲ့အတန်အာယုံနဲ့လည်းမတူဘူးဒါမတူဘူးဆိုတာလေကိုယ့်ဘာကိုလက်တွေ့ကြည့်လို့ရတာပဲဟုတ်ကဲ့လားနေ့စဉ်နဲ့များဒါတွေကြုံတွေ့နေတာ အဲ့ရတယ်ဆိုရင်နှာခေါင်းနဲ့ပဲရှူကြည့်ကြတာမျက်မျက်လုံးနဲ့ကြည့်လို့မှရမှာမရဘူးနဲ့အနံ့ပေါ့ဟုတ်တယ်မဟုတ်လားအဲ့ဒီနာဗာဏန်းနေတဲ့ဟဲ့ဆိုပြီးတော့ရှုခဲလုံးကြည့်ကြတာပဲလို့ပဲနှာခေါင်းနဲ့ရှူကြည့်မှအနံ့ဆိုတာသိတာလေထို့တူပဲရသယုံနဲ့လျှာနဲ့ထိတွေ့ပြီးတော့မှဇီဝဝိညာဉ်စိတ်နဲ့သာသိနိုင်တဲ့အာယုံမျိုးကရသယုံဒါလည်းခုနကနေလည်းမတူထူးခြားတယ် ရသယုံဆိုတာမျက်စိနဲ့ဥပမာမှာမှတ်ထားတဲ့တင်ညာနဲ့တော့ကြည့်လို့ရတာပေါ့စားမြင်လိုက်ရင်ငါမှာပဲဆိုတာဒါတွေးကြည့်သိတယ်။ဘာဖြစ်လို့အတွေ့အကြုံနဲ့သိသွား။ဟုတ်ကဲ့။အတွေ့အကြုံနဲ့သိတယ်လို့ခေါ်တယ်။တာမယာတိမြင်ချင်ပါပဲလို့ဆိုပြီးအတွေ့အကြုံနဲ့သိတယ်။ဘာလို့ဆိုချက်တဲ့တာမယာတိကြည့်တွေ့ဘူးလား။မြို့သိမြင်တာနဲ့စတယ်ပြီ။စီဝသိမြင်တာနဲ့ဟုတ်လား။သေချာကုန်ပြီ။ဘ
တကယ်ရတာသိချင်ရင်တော့ရှာထဲမှာသိတယ်မဟုတ်လားအေးဒါကြောင့်မလို့ရတ္တယောဇာတခါမှမစားဘူးတဲ့အစားဟာတခါမှမမြင်ဘူးတဲ့အသီးဆိုလို့ရှိရင်ကြည့်ပါလားနားလေးကကောင်းတယ်မြည်ကြည့်ပါလားဆိုမြည်ကြည့်ပါပဲအရသာကိုသိတာလေမျက်စိကမြင်ရုံနဲ့အရသာမသိနိုင်ဘူးတဲ့ဒါလည်းမတမ်းမထင်ရှားတဲ့ကိစ္စတခုပေါ့နော်ဒီကောင်းပြီရတ္တယောဒါလည်းအရင်အာယုန်တွေနဲ့မတူဘူးနောက်ဖွတ်တတ်ပါယောဖွတ်တတ်ပါယောဆိုတာခန္ဓာကိုယ်ကိုလာထိပ်ပြီးတော့မှသိရတဲ့ဟာလေဖွတ်တတ်ပါအာယုန်ဆိုတာတခြားဟာကိုခေါ်တာမဟုတ်ဘူးပထဝီဆိုတဲ့ထက်မှမှုလူညံ့မှုမာတယ်ပြော့တယ်ဆိုတဲ့သဘောချမ်းတမ်းတယ်လူညံ့တယ်ဆိုတဲ့သဘောတစ္ဆနခုကိုစမ်းကြည့်လို့ရှင်ကိုကပြော့သလားမာသလားသိကျင်တယ်ဆိုလို့ရှင်လူရဲ့ intention အတိုင်းပဲပြော့တယ်မာတယ်ကိုသိတယ်ပေါ့ပထဝီကိုစမ်းမိတယ်လို့ပြောတာအဲ့ဒါဖွတ်တတ်ပါရောကိုတက်ပဲစမ်းသပ်ကြည့်ရမျက်စိကနေကြည့်လို့မရဘူးတခါတလေပန်းလေးတွေလှတာဟောဒီပန်းလေးကဒါပျော့ပျော့လေးလားပန်းအစစ်လားပလတ်စတစ်ပန်းကြီးလားဆိုတာကင်ကြည့်ရသေးတယ်ဟုတ်ကဲ့ကံကြည့်ပြီဆိုရင်လက်ရဲ့အကူအညီနဲ့သူကသိသွားတယ်ပိုးထင်ရှားတယ်။ဩဒါကတော့အစစ်ဒါကတော့ plastic လောက်ထားတာ။ဒါကတော့ကိုးစားလေးပဲနဲ့ဆိုပြီးတော့ပြောလို့ရတယ်လေ။အဲ့တော့ဒီခါတည်းလေးမျက်စိကလည်းပဲဆုံးဖြတ်လို့မရဘူး။မရတဲ့အခါကျတော့ဒီကာယပဒါရနဲ့သိရမယ့်ကိစ္စမှာခန္ဓာကိုယ်နဲ့ထိကြည့်မှပဲသိတယ်။အဲ့တော့ပြော့သလားမာသလားကြည့်ကျင်လို့ရှိရင်ဟောပထဝီဆိုတဲ့သဘောကိုတွေ့ရလိမ့်မယ်။တခါပူဇလားဣဇလားကိုကိုယ်ကသိကျင်တယ်ဆိုလို့ချင်းသူရဲ့နှလုံးသွင်းရတေဇောဆိုတာကိုတွေ့ရလိမ့်မယ်။ရှုပ်ရှားမှုတွန်းခံမှုရှိသလားဆိုတာကိုသိကျင်လို့ရှင်ဝါယောရဲ့သဘောကိုသိရတယ်လို့ဆိုပထဝီရဲ့တေဇောရဲ့ဝါယောရဲ့ဟောဒီသုံးခုပေါင်းစည်းပြီးတော့ဖဋ္ဌဘာယုံလို့ဒီလိုခေါ်ထားတာ။အဲ့ဒီသုံးမျိုးဟာကာယပဒါရနဲ့ဆက်သွယ်ထိပ်ပြီးတော့မှကာယဝိညာဉ်ဆိုင်တဲ့သိရတဲ့အရာတွေဖြစ်တယ်။ဒါလည်းအာယုန်တစ်ခုပဲနော်။ဒီစဉ်နဲ့များလူတွေဒီအာယုန်တွေနောက်လိုက်ပြီးတော့နေကြတာလူတွေရဲ့စိတ်တွေကဘယ်အာယုန်တွေနဲ့ပြောနေတုံးဆိုအမြင်အာယုန်တွေနဲ့ပြောတယ်အတန်အာယုန်တွေနဲ့ပြောတယ်။အတန်ဆိုအမျိုးစုံလုပ်ပြီးပြောတယ်လေ။ယုဒနာအတန်မပြောရတဲ့အခါကျတော့ဟုတ်လား။ဟစ်ပေါ်ဆိုတဲ့အတန်တွေနဲ့ပြောတယ်။အမျိုးစုံပဲသူရဲ့စိတ်ဆိုတာတော်တော်ဆန်းနေချင်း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 ဆိုတာမှတခါနားထောင်မြင်တယ်
အဲ့လိုလူရဲ့စိတ်ဟာမျက်စိကမြင်ရတဲ့အာရုံနဲ့ပြောတယ်အမျိုးမျိုးကြည့်တယ်အမျိုးမျိုးဖန်တီးယူတယ်ကြည့်လေဒီဇိုင်းတွေထုတ်လို့ကိုမလောက်ဘူးဘာဖြစ်လို့လဲဆိုဒီအစင်လေးကလှတယ်ဒီအကွက်ကလေးကလှတယ်ဒီဒီဇိုင်းလေးကလှတယ်နဲ့ဆိုပြီးတော့ဒီဇိုင်းလာတာလိုက်ရှာပြီးတော့မျက်စိကကြိုက်တဲ့အကြောင်းရှားနေကြတာဟုတ်တယ်မဟုတ်လားအကြောင်းဆိုလဲအမျိုးမျိုးစပ်ပြီးတော့ဩဒီအကြောင်းကအနီရဲကြီးမကြိုက်ဘူးအနီလေးနဲ့ဗာလေးနဲ့စပ်ထားမှဆိုဟောစပ်တဲ့အကြောင်းတွေလိုက်ရှာဆုံးကုန်မဆုံးနိုင်ဘူးဒီအာယုန်တွေပေါ်မှာတိုက်စားနေပုံကိုကြည့်အတန်ဆိုလို့ရှိရင်လည်းမျိုးမျိုးရိုးရိုးအတန်ဆိုနားမထောင်ရဘူးခဏချောင်းချောင်းကြီးကြီးအတန်ဆိုလို့ရှိရင်တစ်ကိုယ်လုံးတော့လှုပ်လာလေဦးကောင်းလေးညိတ်ကောင်းညိတ်ရုံနဲ့မကဘူးတစ်ခုလုံးရမ်းထွက်တာနောက်ကျတော့တို့တူရဲ့ရတရုံနဲ့ပတ်သက်လို့ကလည်းအမျိုးမျိုးအစားတွေတည်ထွင်ကြတယ်အမျိုးမျိုးအစားစားဟိုဟိုတယ်ကတစ်မျိုးဒီဟိုတယ်ကတစ်မျိုးဒီစားတော့တယ်ကတစ်မျိုးဟိုစားတော့တယ်ကတစ်မျိုးအင်္ဂါထမင်းဟဲ့နဲ့မလုံလောက်လို့ကြီးအိုးတို့ဘာတို့ဒါတွေကလည်းတစ်မျိုးနော်အဲ့ဒါလို့ဒါရတရုံပဲရတရုံနောက်လိုက်ရတာရုပ်အမျိုးမျိုးကိုခံစားတာလူရဲ့စိတ်တွေဆံပြဖို့ပြောပါတယ်အာယုန်တွေနဲ့သွားလာနေဖို့ကိုကြည့်ဖုတ္တဘာယုံဆိုလို့ရှိရင်လည်းဝတ်ထားတဲ့အဝတ်ရဲ့နုညံမှုအေးမှုအထီးတွေ့ကောင်းမှုနေရာထိုင်ခင်းနေဆိုလို့ရှိရင်လည်းဒီစတ္တီတို့အိယာတို့ဆိုရင်ဖက်ဆယ်လီတီကောင်းတာမကောင်းတာဓာတ်တွေကိုကြည့်ပြီးတွေ့ရအမျိုးဆုံးခန္ဓာကိုယ်နဲ့ထိတွေ့အာယုန်ခံစားမှုဆိုတာတွေနဲ့အချိန်ကုန်နေတယ်အကြည့်လိုက်စမ်းပါတကမာလုံးဟာရူပါယုံတရယုံကန္နယုံရတယုံပုဒ္ဒဘာယုံနောက်လိုက်နေတယ်ဆိုတာမထင်ရှားဘူးလားအမျိုးမျိုးတွေဘလောက်ပြောပြောဒီ၅မျိုးပဲဟုတ်လားဒီ၅မျိုးပဲရှိတာပဲနာမည်တွေဘလို့ပေးထားတာမဆုံးနိုင်အောင်စူပါမားကတ်တွေဝင်လိုက်လို့နာမည်တွေဘလို့ပေးနေတယ်ချုပ်ကြည့်လိုက်လို့ရှင်ဟောဒီအာယုံ၅ပါးပဲကဲနောက်ထပ်အာယုံတွေကြံသေးလာတယ်ဆိုတော့ဓမ္မယုံဆိုတာကြံတာတွေကိုဓမ္မယုံဆိုပြီးတော့မြတ်စွာဘုရားကစုပြီးတဘာဝအာယုံအနေနဲ့ဟောထားတယ်။ဘာဖြစ်လို့လဲဆိုရင်မျက်စိနဲ့လည်းမြင်လို့မရဘူး။ဟောနားနဲ့လည်းနားထောင်ပြီးတော့ကြည့်လို့မရဘူး။နှာခေါင်းနဲ့လည်းနမ်းရှူကြည့်လို့မရဘူး။လျှာနဲ့လည်းရက်ကြည့်လို့မရဘူး။ခန္ဓာကိုယ်နဲ့လည်းထိပြီးတော့ကြည့်လို့မရဘူး။ကြံတဲ့အာယုံတွေ။အဲ့ဒီလိုအာယုံမျိုးတွေကလည်းရှိသေးတယ်။အဲ့ဒီအာယုန်တွေကိုအာလုံးဓမ္မယုံဆိုပြီးတော့ခုံထည့်တယ်။အဲ့တော့ပေါင်းလိုက်တော့အာယုန်6ပါးအာယုန်6ပါးနဲ့ပြောနေကြတာနော်။အဲ့နောက်ဆုံးဒီရူပယုံတော့ကန္နရတာဖတ်တတ်ပါယုံဆိုတဲ့ဒီအာယုန်5ပါးကတော့ရသောအားဖြင့်လောဘဒေါသဖြစ်เสียအာယုန်၄ကြီးပဲများပါ။ကာမဂုဏ်အာယုန်လို့အမောအာယုန်တွေပဲညာဓမ္မယုံဆိုတဲ့အထဲမှာတော့အမတန်လေးနှစ်တဲ့သဘာဝတရားတွေပါနေဥပမာမဲ့နိဗ္ဗာန်ဆိုတာဓမ္မယုံထဲမှာပါပေါ့စိတ်နဲ့သိရတယ်ဒါမို့နိဗ္ဗာန်ဆိုတာမျက်စိနဲ့မြင်လို့မရဘူးနားနဲ့နားထောင်ကြည့်လို့မရဘူးနှာခေါင်းနဲ့နမ်းရှူကြည့်လို့မရဘူးလျှာနဲ့ရက်ကြည့်လို့မရဘူးခန္ဓာကိုယ်နဲ့ထိကြည့်ခြင်းလို့မရဘူးအမတန်သိမွေးတဲ့စိတ်အမတန်အဆင်မြင်တဲ့အသိဉာဏ်ဦးစီးတဲ့စိတ်နဲ့သာသိနိုင်တယ်။ဟောအဲ့ဒီအာယုန်တွေအလုံးကိုဓမ္မယုံလို့ခေါ်တယ်။စာပေလိုပြောမယ်ဆိုရင်ဓမ္မယုံကို6အုပ်စုခွဲပြီးတော့ပြောထားတယ်။ဒါမှတ်လို့လွယ်အောင်ပြောတာပါ။6အုပ်စုခွဲထားတဲ့ဆိုတာပတာရယုံ5ခုဒုက္ခမယုံ36ခုဒါအဘိဓမ္မာသင်ထားတဲ့ပုဂ္ဂိုလ်တွေကြတော့ပတာရယုံ5ခုဆိုတာအခုဒီမျက်စိအကြည့်နားအကြည့်ဒီအာယုန်တွေရဲ့လာထိရဖြစ်တဲ့မျက်စိအကြည့်နားအကြည့်နှာခေါင်းအကြည့်လျှာအကြည့်ခိုးအကြည့်ဆိုတဲ့အဲ့ဒီအကြည့်နဲ့ပတ်သက်တဲ့ရုပ်တွေဒုက္ခမယုံလို့ဆိုတဲ့တိမ်မွေးတဲ့တွေးထိစမ်းသပ်လို့မရတဲ့တိမ်မွေးတဲ့ပြီးဖို့ခက်ခဲတဲ့ရုပ်တွေ16ခုရဲ့အဲ့ဒါတွေဟာဓမ္မယုံပဲနောက်တစ်ခုစိတ်အားလုံးဟာဓမ္မယုံနဲ့ပါစိတ်ရှိစိတ်ကိုစိတ်ကလည်းစိတ်ရဲ့အာယုံဖြစ်နေတယ်ဆိုတာကိုသတိထားပါရှင်းစိတ်ကိုနောက်စိတ်ကသိနိုင်တယ်ဟုတ်မဖြစ်ပေါ်သေးတဲ့စိတ်တွေသူတော်ဘာစိတ်တွေနော်ဖြစ်ပြီးသားစိတ်တွေစိတ်ကိုလည်းစိတ်ကပြန်ပြီးတော့အာယုံပြုတယ်ဒါကြောင့်မလို့
ိတ်အားလုံးဟာလည်းပဲအာယုနဲ့မှလည်းပါတယ်ဆိုတာမှတ်စေတသိက်တွေကိုလည်းပဲစိတ်ကအာယုပြုလို့ရတယ်အဲ့ဒါကြောင့်မို့လို့စေတသိက်ဟာလည်းပဲအာယုနဲ့မှပါတယ်နိဗ္ဗာန်နိဗ္ဗာန်တရားခန္ဓာအာယတနာဓာတ်တွေလုံးဝချုပ်ငြိမ်းသွားပြီခန္ဓာ၅ပါးချုပ်ငြိမ်းလို့ဒုက္ခဆက်သိမ့်သွားတဲ့အငြိမ့်ဓာတ်နိဗ္ဗာန်အဲ့ဒီအငြိမ့်ဓာတ်နိဗ္ဗာန်ကလည်းပဲစိတ်နဲ့သိနိုင်တာဖြစ်လို့စိတ်ရဲ့အာယုအာယုချပါတယ်မှာဓမ္မယုံထဲမှာထည့်ထားတယ်နောက်ဆုံးလောကီလူတွေအများသိမှပြပြီးတော့ခေါ်ထားတဲ့ပြဉ္ညာအမျိုးမျိုးပေါ့အဲ့ဒီပြဉ္ညာအမျိုးမျိုးဟာလည်းပဲအာယုချပါတဲ့ကဓမ္မယုံထဲမှာပါတယ်လို့ဟောတာစိတ်ရဲ့အာယုနေဆိုတာဒါအဲ့ဒီစိတ်ရဲ့အာယု6မျိုးကိုပဲ24ပစ္စည်းပဋ္ဌာန်းမှာအာရမဏပစ္စည်းရောလို့ခေါ်တာပါခင်ဗျာအဲ့ဒီအာယုမပါဘဲနဲ့စိတ်ပဲတော့မှမဖြစ်ဘူးစိတ်ရှိနေရင်အာယုရှိတယ်ဆိုတာဒါသတ်မှတ်ထားနောက်ဆုံးမှအိတ်နေတဲ့ချိန်တော့စိတ်ရှိတယ်စိတ်ရှိပြီအတွက်ကြောင့်အဲ့ဒီအိတ်နေတဲ့စိတ်မှလည်းအာယုရှိတယ်လို့ဒီလိုသိရတယ်ဒီလိုက unconscious ဆိုပြီးတော့ပြောကြတယ်ဒါဗုဒ္ဓဘာသာကအသုံးတော့မဟုတ်ဘူး unconsciousness မသိစိတ်ဆိုပြီးတော့ပြောကြတယ်အဲ့ဒါတခြားအိဗယ်နဲ့ပြောတာဒီအဘိဓမ္မာနဲ့သက်ဆိုင်တဲ့စကားဝေါ်ဟာရတော့မဟုတ်ဘူးမသိစိတ်ဆိုတဲ့စကားတော့မသိစိတ်ဆိုတာတခါတရံကျတော့လူကအသိရှိရှိတတိရှိရှိလောက်တာမဟုတ်ခဲနဲ့မသိစိတ်ကလုံနေတယ်လို့ဒီလိုလူတွေကပြောလို့ရှိကြတယ်စိတ်ဆိုတဲ့နေရာမှာမသိစိတ်ဆိုတာမရှိဘူးစိတ်မှန်ရင်သိတာရှိပဲအာယုံကိုသိတာကြီးအာယုံကိုသိတတ်တဲ့သဘောကိုစိတ်လို့ခေါ်တယ်အာယုံမရှိပဲလဲစိတ်မဖြစ်ဘူးစိတ်ရှိလည်းအာယုံမသိဘူးဆိုရယ်အာယုံမဲ့စိတ်ဆိုတာဘယ်မှမရှိအာယုံမဲ့စိတ်မရှိဘူးအာယုံနဲ့စိတ်သာရှိတယ်စိတ်ဟာအမိမရှိပဲဖြစ်ကောင်းဖြစ်မယ်အာယုံမရှိပဲနဲ့တော့ဘယ်တော့မှမဖြစ်ဘူးအမိဓမ္မသမိုင်းမှာအာယုံမဲ့စိတ်ရှိတယ်ဆိုရယ်အယူဆတည်းရပေါ်ခဲ့မှုတွေအဲ့ဒါကြောင့်မို့လို့အာရမဏစိတ်တည်တည်ဆိုအာရမဏဝိသန္ဒနာလက္ခဏာလို့စိတ်မှန်လို့ရှိရင်အာယုံကိုတိတဲ့လက္ခဏာရှိတယ်လို့ပြောတဲ့နေရာမှာအာယုံကိုတိတယ်လို့ပြောလိုက်တဲ့ဖြင့်အာယုံမရှိဘဲနဲ့စိတ်ဖြစ်နိုင်တယ်ဆိုတဲ့ပုံစံရဲ့အယူဆကိုတားမြစ်တယ်လို့ဒီကရကျမ်းမှာအဲ့လိုဆိုထားတာရှိတယ်။ဒါကြောင့်မို့အာယုံမဲ့စိတ်ဆိုတာဘယ်တော့မှမရှိဘူးတဲ့။အာယုံနဲ့စိတ်သာရှိတယ်ကိုယ်စိတ်လေးကတခါတရံကျတော့ကမ္မထာထိုင်နေတဲ့ပုဂ္ဂိုလ်ကြီးကြုံတတ်တယ်ထွက်လေဝင်လေလေးမှားပြီးတော့ကမ္မထာထိုင်တမာရီလေးရလာတဲ့အခါကျတော့ထွက်လေဝင်လေကရပ်သွားတယ်လို့ကိုယ့်ရဲ့တမာရီဆွမ်းအားတွေဝိရိယဆွမ်းအားတွေကနည်းသည့်အတွက်ကြောင့်ထွက်လေဝင်လေကပျောက်သွားပျောက်သွားတော့စိတ်ကလေးကသူဆုပ်ကိုင်နေကြအာယုံလေးမရှိတော့တာအာယုံမဲ့စိတ်လို့တချို့ထင်ကြမဟုတ်ဘူးအဲ့ဒီမရှိတာကိုပဲသိနေတာဟာဓာတုရဲ့အာယုံပဲထက်လီဝင်လေလေးရပ်နေတယ်လို့သိနေတာကဓာတုရဲ့အာယုံတစ်ခုပဲအဲ့တော့အာယုံမဲ့စိတ်ဆိုတာမရှိဘူးအာယုံနဲ့ကင်းပြီးတော့ဖြစ်တဲ့စိတ်ဆိုတာလည်းလုံးဝမရှိဘူးဒါကြောင့်မို့လို့စိတ်ဟာဟောဒီအာယုံ6မျိုးတည်းကတစ်မျိုးမျိုးနဲ့မကင်းမကွာဖြစ်လို့အာရမဏပစ္စယောဆိုပြီးတော့ပြတ်စွာတာဒီလိုဟောထားတာရှိပါကောင်းပြီအာယုံနေနဲ့စိတ်ဟာစိတ်တိုင်းစိတ်တိုင်းမှာအာယုံအလုံးကိုရယူနိုင်စွမ်းမရှိကြပါဘူးအာယုံနဲ့အလုံးကိုရယူနိုင်စွမ်းမရှိသူလက်လန်းမီတလောက်ပဲသူယူလို့ရတယ်လူတွေရဲ့ပဂရိမျက်စိတို့ပဲလူတွေမှာမျက်စိရှိပေမဲ့လို့မျက်စိရှိတိုင်းအကုန်လုံးမြင်နိုင်စွမ်းရှိကြတာမဟုတ်ဘူးတဦးနဲ့တဦးနဲ့မြင်နိုင်စွမ်းချင်းမတူဘူးပေါ့သူအတိုင်းအတာနယ်ပယ်အတွင်းသာလည်းသူကမျက်စိကအမြင်အာယုတစ်ခုကိုဖမ်းယူနိုင်တယ်။နားကလည်းပဲအတိုင်းအတာအတွင်းမှာရှိတဲ့အတန်ကိုသာသူဖမ်းယူနိုင်စွမ်းရှိတယ်။အနံ့ကလည်းနှာခေါင်းကလည်းအတိုင်းအတာအတွင်းမှာရှိတဲ့အနံ့ကိုသာဖမ်းယူနိုင်စွမ်းရှိတယ်။အဲ့တော့လူတွေလက်လန်းမလိမ့်တဲ့အာယုတွေဆိုတာလည်းပဲရှိစိတ်တွေကလည်းပဲလက်လန်းမမီတဲ့ကိုအာယုမပြုတ်နိုင်တဲ့စိတ်တွေဒီအာယုံမပြုတ်နိုင်တဲ့စိတ်ကအာယုံမပြုတ်နိုင်တဲ့အာယုံတွေဒါမျိုးတွေရှိနေတယ်အေး
ဲ့ဒါဘာနဲ့နားလည်ရမလဲလို့ဆိုလို့ရှိရင်မနေ့တုန်းကမြင်ပြီးတဲ့အခါမှာအမြင်အာယုံတစ်ခုဟာစက္ခုဒွါရဆိုတဲ့မျက်စိတကားကနေဝင်လာပြီးတော့အာယုံတစ်ခုကိုဝိတ္တယုတ်ကိုလာပြီးတော့ထိခိုက်လာတယ်။လာဆက်သွင်းလာတယ်ပေါ့။မျက်စိနဲ့မြင်လို့ရတဲ့အမြင်အာယုံတစ်ခုဒီမျက်စိတကားကဝင်လာပြီးတော့မြာဝိတ္တယုတ်ဖြစ်တဲ့မျက်စက္ခုပတာရယုတ်ပေါ်မှာလာပြီးတော့ထိလာတယ်။ထင်ဟတ်လာ။အဲ့လိုထင်ဟတ်လာတဲ့အခါကျတော့စက္ခုဝိညာဉ်စိတ်ဖြစ်တယ်ပေါ့။ဒါအဓိကစိတ်တစ်ခုလေးကိုပြောတယ်။အဲ့ဒီမျက်စိကနေအမြင်တကားကနေပြီးတော့မျက်စိတကားကနေပြီးတော့ဝင်လာတဲ့မြင်စရာအာယုန်တွေဟာစက္ခုပတာရလို့ဆိုတဲ့မျက်လုံးပေါ်မှာထင်ရှားပေါ်လာတဲ့အခါမှာမနေ့ကစိတ်အစဉ်တွေဖြစ်ပုံလေးကိုအကျဉ်းပြေပြောပြထားတယ်နော်မြင်လိုက်တာနဲ့တကြိုက်နဲ့အာယုန်အသစ်ဖြစ်သည့်အတွက်ကြောင့်အာယုန်အသစ်ကလေးဟာမိမိရဲ့မျက်လုံးထဲမှာလာပြီးထင်ဟလိုက်တာနဲ့တကြိုင်နဲ့အဲ့ဒီအာယုံအသစ်ကိုဖွင့်ပေးတဲ့စိတ်ကလေးကဘယ်သူလဲတကားဖွင့်ပေးလိုက်တဲ့စိတ်ကပင်စဒွါရဝေဇန်စိတ်လို့ခေါ်တယ်။အဲ့ဒီစိတ်ကလေးကတကားဖွင့်ပေးလိုက်တဲ့အခါကျတော့မှစက္ခုဝိညာဉ်စိတ်လေးကအဲ့ဒီအစင်အာယုံလေးကိုမြင်တယ်ဆိုတာဖြစ်လာတယ်။မြင်တယ်ဆိုတဲ့အစင်အာယုံပေါ်မှာသံပရိဆိုင်ဆိုတဲ့စိတ်ကလက်ခံလိုက်တယ်၊တဏှိရဏစိတ်ဆိုတာစူးစမ်းလိုက်တယ်ဘုံထောဆိုတဲ့စိတ်ကခွဲခြားတမ်းမလိုက်တဲ့ပြီးတဲ့အခါကျတော့ဇောဆိုတဲ့စိတ်ကြတဲ့ထိုအာယုံရဲ့အရာတာတွေကိုအရှိန်အဟုန်ကောင်းကောင်းနဲ့ခံစားတယ်တရားယုံဆိုတာအဲ့ဒီအာယုံကိုဆက်ပြီးတော့စမြုပ်ပြန်တယ်လို့ဟောစကုဒ္ဒရာမှာဖြစ်နိုင်တဲ့စိတ်ပေါင်း46ခုမင်းတို့ကစကုဒ္ဒရိကစိတ်ဒီမျိုးလုံးတစ်ခါကနေပြီးတော့ဝင်လာတဲ့အစင်းရူပါယုံနဲ့ဆက်သွယ်ပြီးတော့အလုံးလုံးတဲ့စိတ်တွေဟာတရုပ်အားဖြင့်ရေတွက်ကြည့်လိုက်မယ်ဆိုလို့ရှိရင်46ခုရှိတယ်။အဲဒီ46ခုသောစိတ်တို့ဟာပစ္စုပန်ရူပါယုံလို့ဆိုတဲ့ဟောဒီရူပါယုံကိုမြင်နိုင်စွာရှိတယ်။သိကြတယ်လို့ပြောနော်။ပစ္စုပန်နဲ့ရူပါယုံနဲ့ဆက်ဆက်ပြီးတော့သိတယ်မြင်တယ်လို့ဒီလိုပြောတာ။ရူပါယုံကိုဒါကိုစာပေအနေနဲ့ပြောမယ်ဆိုရင်အာယုံပြုတယ်လို့ပြောအာယုံပြုတယ်ဆိုတာဒီအာယုံကြောင့်ဖြစ်ကြတယ်လို့ဆိုလိုတယ်ဒီအာယုံနဲ့ဆက်သွယ်ပြီးတော့ဖြစ်ကြတယ်ဒီအာယုံကဝဲလာပြီးတော့ဒီအာယုံနဲ့ဆက်သွယ်ပြီးတော့အလုံးလုံးကြတယ်လို့ဒီလိုဆိုလိုတယ်နော်ကဲကောင်းပြီဒီနေရာမှာတစ်ဆက်တည်းနားလည်ဖို့ရစိတ်မှာဆောင်ရွက်တဲ့ဆောင်ရွက်တဲ့ကိစ္စ14မျိုးရှိတယ်စိတ်ဟာတစ်ခုနဲ့တစ်ခုဆောင်ရွက်မှုရှင်မတူကြဘူးမတူကြသည့်အတွက်ကြောင့်သူဆံရကိစ္စတွေကိုဆောင်ရွက်ကြတယ်အဲ့ဒီ14မျိုးတည်းကအခုပြောခဲ့တဲ့ပစ္စဒရဝေဇန်စိတ်ကလေးကနေစပြီးတော့ကြည့်အောင်ပစ္စဒရဝေဇန်စိတ်ကသူကကိစ္စနဲ့နာမည်ပေးထားတာသူဆောင်ရွက်တဲ့ကိစ္စကအာဝေဇန်ကိစ္စအာရိတုအဝိစ္စနာအဝိစ္စနာဆိုတာဆင်ခြင်တာအာယုံဘက်ကိုဥလှည့်ပေးတာအာယုံတကားကိုဖွင့်ပေးတာအဲ့ဒါသူ့ရဲ့ဆောင်ရွက်မှုကိစ္စလေးသူလုံးနိုင်တာဒါလေးပဲဒီနေ့ဘာမှသူမလုံးနိုင်ဘူးเนาะဉာဏ်လုံးတကားကနေပြီးတော့အစင်းအာယုံလေးကဆက်သွယ်ပြီးတော့စက္ခုပတာရယုတ်မှလာထင်ဟလာပြီးဆိုလိုက်တာနဲ့တကြိုင်နဲ့အဲ့ဒီအာယုံကိုစတင်ပြီးတော့လက်ခံပြီးစဉ်းစားပေးတာကဘာလို့လဲဆိုရင်ပစ္စဒရဝေဇန်ပဲအဲ့ဒီပစ္စဒရဝေဇန်ရဲ့ဆောင်ရွက်မှုကိစ္စကဘာလို့ဆိုရင်စာလိုပြောရင်အာဝေဇန်ကိစ္စဆင်ញင်ပေးခြင်းကိစ္စသို့မဟုတ်ညနာဥလှည့်ပေးခြင်းကိစ္စပဲ face to the object object ဘက်ကိုညနာလှည့်လိုက်တာအဲဆိုဒီ object ကအရင်ရောက်လာတဲ့ခုမှအသိဝင်လာတာအသိဝင်လာတဲ့ဘက်ကိုဥလှည့်ပေးလိုက်ဝင်လာတဲ့ဥစ္စာကိုအစအဆုံးဥလှည့်ပြီးတော့ပေးလိုက်ဥလှည့်ပေးလိုက်သည့်အတွက်ကြောင့်ဟောဒီအာယုံနဲ့ဆက်သွယ်ပြီးတော့စိတ်တွေဟာတစည်းတစိုင်းကြီးအလုံးလုံးကြတော့မယ်လို့ပြောတာနော်သူကတကားဖွင့်လိုက်တာနဲ့တကြိုင်နဲ့ဟောဒီ
ာယုံဟာစိတ်နဲ့ဆက်သွယ်မိပါတယ်ပထမဆုံးဗေစိတ်နဲ့တွေ့တော့ဆိုစက္ခုဝိညာဉ်စိတ်နဲ့တွေ့ဒါဖြင့်စက္ခုဝိညာဉ်စိတ်ရဲ့ function ကဘာလို့သူဆောင်ရတဲ့ကိစ္စကဘာလို့ဆိုမြင်ခြင်းကိစ္စဒါကိုစာပေကဓာတနာကိစ္စလို့ပြောမြင်တယ်ဆိုတဲ့သဘောလေးတစ်ခုပဲရှိတယ်သူအဲ့ဒီဉာဏ်ရင်းကိစ္စကိုစက္ကုဝိညာဉ်စိတ်ကဆောင်ရွက်ပြီးသူကိစ္စပြီးသူကချုပ်သွားခန္ဓာပစ္စဒနာဝိဇ္ဇာစိတ်ကလည်းတကားဖွင့်ပေးလိုက်တယ်ဆင်ញင်ပေးလိုက်တယ်အာယုံလေးကိုလက်အာယုံလေးဘက်ကိုဥလှည့်ပေးလိုက်တယ်အာယုံကိုတကားဖွင့်ပေးလိုက်တယ်ဒါသူတာဝန်ပေးရတယ်သူကချုပ်သွားသူ့လောကဒါပဲဒီရဲ့သူဘာမှပုံမလုံးနဲ့တစ်ခုစီတစ်ခုစီဒီဘောကိုစဉ်းစားကြည့်ရင်ကိုယ်ထမင်းစားတဲ့အခါမှာဇွန်ခင်းနဲ့စားရမှာလားဇွန်ခင်းနဲ့စားရဲဆိုတဲ့လူရဲ့ဇွန်ကမလုပ်ပေးတာလဲထမင်းတည်ပေးတယ်ဟင်းတည်ပေးတယ်ပဲကော်ပြီးတော့ထမင်းဟင်းကိုတဲလာတာပဲရှိတယ်ယူပေးတာတောင်လက်ကယူရတာနော်ဝါတာသူနဲ့ဆိုင်ရလားဆိုင်ဘူးမျိုးချတာရောသူနဲ့ဆိုင်ရလားဆိုင်ဘူးသူ့လို့သူ့လို့ကသူ့လို့သူ့လို့ပြီးရင်ပြီးရောသူကဟုတ်ကဲ့အဲ့ဒီတိုင်းပဲညစီတကားမှာညစီတကားကနေဝင်လာပြီးတော့ပတာရယုံမှာထင်ဟလာတဲ့ရူပယုံလေးကိုရှေးဥစွာဆင်းရဲနှလုံးသွင်းပေးလိုက်တာကသို့မဟုတ်တကားဖွင့်ပေးလိုက်တာကသို့မဟုတ်အဲ့ဒီအာယုံဘက်ကိုဥလှည့်ပေးလိုက်တာလေးကသစ္စာတရားဝိဇ္ဇစိတ်သူ့ရဲ့ဆောင်ရွက်မှုကိစ္စကအာဝိဇ္ဇံကိစ္စအာဝိဇ္ဇနာဆိုတာဥလှည့်ပေးတာစိတ်အစစ်တစ်ခုအပြောင်းအလဲလုပ်ပေးလိုက်တယ်အာယုအသိကိုသူကအာယုအသိစီဘက်ကိုဥလှည့်ပေးလိုက်တယ်စိတ်ဓာတ်စိတ်ကိုအဲ့ဒီဘက်ကိုလှည့်ပေးလိုက်တာဟုတ်ကဲ့အဲ့တော့လှည့်ပေးလိုက်တဲ့အခါပစ္စဒရာဝိသန်းစိတ်ကလှည့်ပေးပြီးတဲ့နေ့တိုင်းနဲ့သူကိစ္စပြီးလို့သူကချုပ်သွားတယ်သူချုပ်လိုက်တဲ့နေ့တိုင်းနဲ့နောက်ကသူ့နောက်ကနေပြီးတော့ပေါ်လာလိုက်တာကဒါဘသူကြောင့်ပေါ်လာတာတုံးဘသူကပေါ်ခိုင်းတာတုံးလို့ဆိုလို့ရှိရင်စိတ်ဓာတ်နေရာမှလို့ခေါ်တယ်ora or my mentor ora လို့ခေါ်တယ်စိတ်တဏီယာမှာသဘောရဓာပိဓာတာပိလာတယ်ဒီတိုင်းလာနေတာပဲအဲ့ဒါသဘောဝတရားရဲ့စွမ်းအားလို့ပြောသစ္စာဝိဇ္ဇာစိတ်ကလေးကသူချုပ်သွားတာဟာချုပ်ယုံချုပ်သွားတာမဟုတ်ဘူးစက္ခုဝိညာဉ်စိတ်ဖြစ်ဖို့ရ chance ပေးခဲ့တာသူကသူပေးခဲ့တဲ့ chance စွမ်းအားကြောင့်စက္ခုဝိညာဉ်စိတ်လေးကဟောဒီအာယုန်နဲ့ဆက်ပြီးတော့ဉာဏ်ရင်းကိစ္စကိုဆောင်ရွက်ပြီးတော့စက္ကုဝိညာဉ်စိတ်ကလေးကဖြစ်ပြီးသူကလည်းချုပ်သွားတာသူကမြင်ယုံမြင်သွားတာသူဘာမှသိတာမဟုတ်ဘူးမြင်ယုံမြင်သွားတာအဲသူကမြင်ပြီးတော့ချုပ်သွားတော့သူကိစ္စပြီးတော့ဘယ်သူဆက်လာတော့ဆိုဒီအာယုံလေးကအလုံးလုံးလို့မပြီးသေးဘူးလေခုမှတကားဖွင့်ပေးရတာနဲ့သူ့ကိုမြင်ယုံလေးပဲမြင်ရသေးတယ်ဒီစိတ်ကလေးကိုလက်ခံပြီးတော့တွေးရအောင်ပါဒါကြောင့်မို့လို့လက်ခံပြီးတဲ့စိတ်ကိုတံတိဆိုင်စိတ်လို့ခေါ်တယ်သမထိုင်းစိတ်ရဲ့ကိစ္စကဘာလို့ဆိုလက်ခံခြင်းကိစ္စဒါကိုသမထိုင်းကိစ္စလို့မြန်မာကဘာသာမပြန်တော့ဘဲနဲ့သမထိုင်းကိစ္စလို့ဒီလိုပဲရေးနေတာအဘိဓမ္မာဝဟာရသမထိဆန္ဒအဲ့တော့လက်ခံဆိုတဲ့စကားလုံးပဲမှာမြန်မာစကားလက်ခံဆိုတာပိုးလွဲလက်ခံခြင်းကိစ္စအဲ့တော့သမထိဆိုင်စိတ်ကလက်ခံခြင်းကိစ္စကိုဆောင်ရွက်ပြီးတဲ့တပြိုင်တည်းသူလည်းချုပ်သွားတယ်။သူချုပ်သွားတာနဲ့တပြိုင်တည်းအော်တိုမက်တစ်ပဲတော့ကအကြမ်းလက်မရှိအောင်တစ်ခုပြီးတစ်ခုဆက်ပေါ်နေတယ်။ဘယ်သူပေါ်လာလို့လို့ဆိုရင်တန်တီရဏ။တန်တီရဏဆိုစူးစမ်းအာယုန်လေးလက်ခံထားတဲ့အာယုန်လေးကိုစူးစမ်းမှုဆိုတဲ့စူးစမ်းဆင်ခြင်မှုဆိုတဲ့တန်တီရဏစိတ်ကလေးဖြစ်သွားတယ်။ဒီကလေးစူးစမ်းပြီးတယ်နဲ့သူ့ရဲ့ကိစ္စကတန်တီရဏစူးစမ်းခြင်းစုံစမ်းခြင်းဆိုတဲ့ကိစ္စ investigation အဲ့ဒီစူးစမ်းမှုကိစ္စလေးပြီးသွားတဲ့နေ့ပိုင်းနဲ့သူကလည်းချုပ်သွားတယ်ချုပ်သွားပြီးတဲ့အခါသူပေါ်လာပြန်လို့ဆိုဟုတ်သောဆိုတဲ့စိတ်ကလေးပေါ်လာတယ်ဝဋ္ဌဘနာဝဋ္ဌဘနာဆိုတာအာယုံကိုတတ်မှတ်ချက်ကလေးတစ်ခုပေးသွားဒီအာယုံရဲ့သဘောသဘာဝကိုတတ်မှတ်ချက်ကလေးပေးသွားအဲ့ဒီတမချက်ကလေးပြီးသွားပြီးရင်သူကိစ္စပြီးသွားလို့သူကရပ်သွားသူချုပ်သွားပြန်ချုပ်သွားတဲ့အခါကျတော့ဘယ်စိတ်တွေပေါ်လာတော့ဆိုတော့ဇောဆိုတဲ့စိတ်ပေါ်လာပါဠိစကားလုံးကသဝေနသဝေနကိုမြန်မာပြုထားတော့ဇောဘာဖြစ်လို့ဇောခေါ်တာတော့လို့ဆိုတော့
ပြန်မယ်ဆိုရင်တော့လင်းမြန်တယ်ဆိုတဲ့အဓိပ္ပာယ်လည်းပြန်လို့ရတယ်အရှိန်အဟုန်ဆိုတဲ့အဓိပ္ပာယ်လည်းပြန်လို့ရတယ်အဲ့ဒီနေရာမှာအဓိပ္ပာယ်ဖွင့်ဆိုတဲ့အခါမှာဇောကိစ္စကိစ္စကိုဇောကိစ္စဇောကိစ္စဆောင်ရွက်တဲ့စိတ်ပေါင်းက 55ကိရိယာလို့ခေါ်တဲ့ကုသိုလ်တစ်ချက်လဲကိရိယာစိတ်တွေကဇောကိစ္စကိုဆောင်ရွက်ကြတယ်ဖိုးစိတ်တွေကလည်းပဲဇောကိစ္စကိုဆောင်ရွက်ကြတယ်ခြံတဲ့ဝိပ္ပစိတ်တို့ဘာလို့ဆိုတော့ဇောကိစ္စကိုမဆောင်ရွက်နိုင်ဘူးကိရိယာစိတ်တွေတဲကလည်းခုနကအာယုံဘက်ကိုဥလှည့်ပေးတဲ့စိတ်အာယုံကိုဆင်ကျင်ပေးတဲ့အဝိဇ္ဇာစိတ်တွေလည်းဇောကိစ္စကိုမဆောင်ရွက်နိုင်ရဘူးဒါဖြင့်ဇောဆိုတာဘာ
lo so so kaisa so ra ayon paw ma phit paw la de ayon go de chain phit si a chain ya so a phit si a chain a hon ne phit de lo klin nyan ne a nei tha phit phit pi lo phit de tabaw go so kaisa lo de lo ye de အဲ့လိုရေးတော့ဒေရီဆရာတော်ကြီးကရှင်ဉာဏ်နယ်ဆိုတဲ့အဓိပ္ပာယ်နဲ့ရေးတာကိုဒေရီဆရာတော်ရက်သဘောမကျဘူး။သဘောမကျလို့သူ့ရဲ့ပရမတ္ထဓိပတိထဲမှာရှင်ဉာဏ်နယ်ဆိုတဲ့အဓိပ္ပာယ်မဟုတ်ဘူး။သဝနဇောဆိုတာအရှိန်အဟုန်လို့ဆိုတဲ့အဓိပ္ပာယ်။အရှိန်ကောင်းတယ်ပေါ့။ဉာဏ်နဲ့စိတ်တွေနဲ့မတူဘူးသူကပါဝါရှိတယ်အရှိန်ရှိတယ်စွာတို့မိုးချိုးများလို့ပဲအချိန်အဝါပြင်းထန်တယ်ပေါ့ဇောစိတ်ဟာအချိန်အုံရှိတယ်တစ်ချိန်ပဲဖြစ်ဖြစ်နှစ်ချိန်ပဲဖြစ်ဖြစ်ဖြစ်တဲ့အချိန်ကအဓိကမဟုတ်ဘူးနေ့တာမြန်တာလည်းအဓိကမဟုတ်ဘူးစိတ်ဆိုတာတူတူကြီးပဲဇောစိတ်ကပိုးမြန်တယ်လို့ဒီလိုဆိုတာမဟုတ်ဘူးတဲ့အာယုံနဲ့ပတ်သက်ပြီးတော့အချိန်အဟုန်ကောင်းတဲ့စိတ်လို့ဒီလိုဆိုတော့အချိန်အဟုန်ကောင်းလို့အချိန်အဟုန်ကောင်းတဲ့ကိစ္စကိုဆောင်ရဲလို့ဇောကိစ္စလို့အာယုံနဲ့တွေ့လို့ခုနကမျက်စိကမြင်လာတဲ့အာယုံကကိုနှစ်ချိုက်တဲ့အာယုံဆိုလို့ရှိရင်အရှိန်အဟုန်ကောင်းကောင်းနဲ့တွေ့တာတဲ့တတ်မဲ့တဲ့လူချင်းတဲ့ဆိုတာဖြစ်လာ။ဟုတ်ဇောစိတ်တွေ။အဲ့ဒါကြတော့လောဘဇောစောပြီပေါ့။ကိုမလိုချင်တဲ့အာယုံဖြစ်လို့ရှိရင်ဒေါသဇောဆိုတဲ့မုန်းတီးတဲ့ယွမ်းရှာတဲ့ဆိုတဲ့စိတ်ဓာတ်တွေဖြစ်ပေါ်လာ။ဒီလိုဖြစ်လာ။ဒီကောင်းတဲ့စိတ်တွေဆိုလို့ရှိရင်လေကုသိုလ်ဇောတွေစောလာတယ်ပေါ့အာယုံပေါ်မှာအမိပြုတ်ပြီးတော့ကုသိုလ်ဇောတွေစောလာသူ့မှာပဲပန်းလေးတစ်ဖွဲ့မြင်လိုက်တာနဲ့တည်းတိုင်းနဲ့အဲ့ဒီပန်းလေးဆိုတဲ့အာယုံပေါ်မှာချိန်ပြီးတော့တချို့ပုဂ္ဂိုလ်ကြတော့အေးပန်းလေးကလှလိုက်တာခေါင်းပေါ်ပန်းလိုက်ဦးမယ်သုံးဖို့ဇွဲပေါ်လှထားလိုက်ဦးမယ်ဆိုတဲ့အတွေးနဲ့တွေးလို့ရှိရင်ခံစားဖို့တွေးတာဖြစ်သောကြောင့်လောဘဇောစောတယ်ပေါ့အေးတချို့ကြတော့အဲ့လိုမဟုတ်ဘူးပန်းလေးကလှလိုက်တာဖရဲတင်ဦးမှာပဲဆိုစဉ်းစားလိုက်လို့ရှိရင်ကုသိုလ်ဇောစောပြန်သူစိတ်ကလေးဝင်လာတာအဲ့ဒါအရှိန်အဟုန်နဲ့ဖြစ်တဲ့စိတ်လေးအဲ့ဒီစိတ်က energy ရှိတယ်လို့ဒါကြောင့်မို့လို့ဇောစိတ်ဟာအာယုန်နဲ့ပတ်သက်ပြီးတော့တတ်မဲ့တာလည်းပဲသူတို့ပဲမုန်းတီးတာလည်းသူတို့ပဲတတ်မဲ့မှုကင်းတာလည်းသူတို့ပဲမုန်းတီးမှုကင်းသွားတာလည်းသူတို့ပဲဒီဇောစိတ်တွေကကုသိုလ်အကုသိုလ်ဆိုတဲ့အလိုက်အားတွေတော့အခြားအကြောင်းတွေကိုအမိပြုပြီးတော့ဇောစိတ်တွေစောကြတယ်အဲ့ဒီဇောစိတ်နဲ့ရှင်ပြီးတော့လာတဲ့စေရနာလေးတွေဟာကံအရာမြောက်သွားကြတယ်။ဉာဏ်နဲ့စေရနာတွေကိုကာမပစ္စယောလို့ဟောပေမဲ့လို့ဇောစိတ်တွေနဲ့ရှင်တွဲလာတဲ့ကုသိုလ်အကုသိုလ်နဲ့ရှင်တွဲလာတဲ့ဒီစေရနာကသာလေအရှိန်အဟုန်ရှိအရှိန်အဟုန်ဆိုတာကြည့်အကျိုးကိုထုတ်လုပ်နိုင်တဲ့ဆိုင်းရတ္တိတွေရှိတယ်ပေါ့။အရှိန်ရှိတယ်အဟုန်ရှိတယ်ဆိုတာအဲ့ဒါဇဝနာဆိုတာအရှိန်အဟုန်ဆိုတဲ့အဓိပ္ပာယ်အရှိန်အဟုန်ရှိသည့်အတွက်ကြောင့်ဘဝတစ်ခုကိုတည်ဆောက်နိုင်လောက်အောင်ဆွမ်းရည်တ္တိတွေထက်တဲ့စေရနာဆွမ်းအားတွေကဇောစိတ်တွေနဲ့အတူဖြစ်တယ်အဲ့ဒီဇောစိတ်တွေဖြစ်ပြီးတဲ့နောက်မှာအရှိန်အဟုန်ရှိတဲ့စိတ်ရဲ့နောက်ကနေလိုက်ပြီးတော့အရှိန်အဟုန်ရှိတဲ့စိတ်ရဲ့အာယုကိုဆက်ခံပြီးတော့ယူတဲ့
စိတ်ကိုတော့ဒနာယုံစိတ်လို့ခေါ်တယ်။ဒါကြောင့်မို့ဒနာယုံဆိုတာတဆိုတာထူဇောစိတ်ရဲ့အာရမဏအာယုံကိုယူတဲ့စိတ်လို့ဒီလိုအဓိပ္ပာယ်ရတယ်။ဇောရဲ့အာယုံကိုဆက်ခံတဲ့စိတ်လို့ဒီလိုပြောတာ။နောက်ဆက်တွဲကဇောရဲ့အာယုံသူယူနေတဲ့အာယုံကိုမယူဘဲနဲ့ဇောရဲ့အာယုံကိုနောက်ကနေပြီးယူတာ။လူရာတစ်ခုစားပြီးလို့ရှိရင်အရသာမခံဘူးလား။အေးမျိုးချပြီးတဲ့နောက်မရှိတဲ့နောက်မှာအရသာလေးကခန်းနေတတ်သေးတယ်။အဲ့ဒါမျိုးတို့ဒနာယုံဆိုတာကအချိန်အဟုန်နောက်ကနေလိုက်သွားတဲ့ဟာလေးကိုပြောတာ။စာပေထဲမှာတော့ဥပမာပေးထားတယ်။အချိန်နဲ့ဆန်တက်သွားတဲ့မော်တော်ဘုတ်ရဲ့နောက်ကိုတဲ့။ရေထဲမှာမျောနေတဲ့ဗေဒာပင်လေးတွေလိုဟာမျိုးလေးတွေကရေစီးနောက်မလိုက်ဘဲနဲ့အဲ့ဒီမော်တော်ဘုတ်နောက်အချိန်လေးနဲ့လိုက်ပါသွားတာမျိုးမရှိဘူးလား။အချိန်ပြင်းလို့ရှင်ပါသွားတဲ့သဘောလေးပါတဲ့အဲ့ဒါကိုဒရာရမဏလို့ခေါ်တယ်တန်အာရမဏတန်ဆိုတာထူဇောရဲ့အာယုံကိုပဲအာရမဏအာယုံပြုတယ်လို့ပြောတာအဲ့ဒီစိတ်ကမဟာဝိပဿနာ6ခုနဲ့တန်ဒီရဏစိတ်3ခုအဲ့တော့ပေါင်းလိုက်တဲ့အခါကျတော့အခုဒီအစင်းအာယုံလေးနဲ့ဆက်ပြီးတော့ဖြစ်ပေါ်လာတဲ့စိတ်တွေဟာဒါအာယုံကလေးတစ်ခုတည်းပေါ်မှာစိတ်တွေအများကြီးအလုံးလုံးနေတယ်ဆိုတာကိုပြောတာဒါနဲ့ရင်ပြီးပြီလားဆိုမပြီးသေးဘူးဒီစိတ်နဲ့လည်းမပြီးသေးဘူးဒါမျိုးတွေနောက်ထပ်ထပ်ပြီးတော့ဖြစ်အောင်မယ်ဒီအာယုံလေးနဲ့ပတ်သက်ပြီးတော့မနောဒွါရမှာထပ်ပြီးတော့လာအောင်မယ်ဘာတွေလာမလို့ဆိုရင်မနောဒွါရဝေဆံဒီအာယုံဘက်ကိုထပ်မှန်ပြီးတော့ဥပလဲ့ပေးလိုက်တဲ့စိတ်ကလေးတစ်ခါပေါ်လာပြန်တယ်ပေါ်လာပြီးရင်ဇောစိတ်တွေပေါ်မယ်ဒရာယုံတွေပေါ်မယ်နောက်တစ်ခါထပ်ပြီးတော့ဥပလဲ့ပေးပြန်အောင်မယ်ဇောစိတ်တွေပေါ်မယ်ဒရာယုံတွေပေါ်မယ်နောက်တစ်ခါထပ်ဥပလဲ့ပေးပြန်အောင်မယ်လေးခါလောက်လှည့်လိုက်တဲ့အခါမှာဩဒါပန်းမယ်ဆိုတာသိပါတို့တော့လေစိတ်ဆိုတာအလုံးနဲ့ဉာဏ်လေးတွေခုမြင်ခုသိရလို့ထင်ကြတာဉာဏ်တော်အာကြည့်လို့အခုမြင်အခုသိလို့ဒီလိုထင်။ကောင်းပြီအဲ့ထဲပဲအစင်းအယုံဆိုတဲ့အာယုံလေးတစ်ခုကိုအကြောင်းပြုပြီးတော့စိတ်တွေဟာဘလောက်ဖြစ်သွားရသလဲစဉ်းစားကြည့်။သူစိတ်တွေနဲ့ဆက်သွယ်ပြီးတော့အလုံးလုံးတဲ့စိတ်တွေဟာတစ်နံပါတ်၁ပင်စားတော်ရာဝေဆံစိတ်တွေ။ဟုတ်။သူ့ရဲ့ကိစ္စကပါလေအာဝေဆံကိစ္စဆင်ញင်ပေးခြင်းအာယုံကိုဆင်ញင်ပေးခြင်းဘက်ကိုဥလဲ့ပေးခြင်းဆိုတဲ့ကိစ္စ။နောက်ပြီးတော့သက္ခုဝိညာဉ်စိတ်နှစ်ခုမြင်ခြင်းကိစ္စ။အဝိဇ္ဇံကိစ္စမြင်ခြင်းကိစ္စကိုစာပေလို့ဌာတနာကိစ္စအမြင်ကိစ္စ။အမြင်ကိစ္စပြီးတော့တံပရိဆိုင်ကလက်ခံတာကိုလက်ခံတဲ့ကိစ္စလက်ခံခြင်းကိစ္စ။တန်တီရဏကစုံစမ်းတာဖြစ်သောကြောင့်စုံစမ်းခြင်းကိစ္စ။ဝိထဗနာကခွဲခြားသတ်မှတ်တာဖြစ်သောကြောင့်ခွဲခြားသတ်မှတ်ခြင်းကိစ္စ။သဝနာကအချိန်အဟုန်ဖြင့်အာယုန်နဲ့ဆက်ပြီးအလုံးလုံးသောကြောင့်အချိန်အဟုန်ကိစ္စဒရာရဝနာထူသောအာယုန်ရဲ့အာယုန်ကိုဆက်ခံမှုဆိုတဲ့ဒရာယုန်ကိစ္စဟောကိစ္စဘောင်ဘလောက်ရှိတော့အဲ့ဒါတွေကဆက်ရဲ့ကိစ္စတွေပဲနော်ဆက်ရဲ့ကိစ္စတွေအာဝိဇ္ဇံကိစ္စဆင်ញင်တဲ့ကိစ္စမြင်တဲ့မြင်ခြင်းကိစ္စလက်ခံခြင်းကိစ္စစုံစမ်းခြင်းကိစ္စခွဲခြားသတ်မှတ်ခြင်းကိစ္စအချိန်အဟုန်ဖြစ်ပေါ်ခြင်းကိစ္စနဲ့အာယုံကိုဆက်ခံခြင်းကိစ္စခုနှစ်ခုဖြစ်သွားအဲ့ဒီထဲမှာအတန်အာယုံဆိုလို့ရှိရင်ကြာခြင်းကိစ္စဆိုတဲ့သောတာဝိညာဉ်စိတ်လာပဲကြာခြင်းကိစ္စနော်အတန်ဆိုရင်ကြာခြင်းကိစ္စဖြစ်မယ်တခါအနတ်ဆိုလို့ရှိရင်နန်းရှူခြင်းကိစ္စအရသာဆိုလို့ရှိရင်လည်းရဲ့ချင်းကိစ္စဖုဒ္ဓပါယုံဆိုလို့ရှိရင်ဖြည့်ချင်းကိစ္စဟောဒီကိစ္စတွေလာတယ်အဲဒီတော့ခုနအထက်ပဲကြားချင်းကိစ္စသဝနာကိစ္စနန်းရှူချင်းကိစ္စခန္ဓာကိစ္စလည်းရဲ့ချင်းကိစ္စသာယနာကိစ္စဖြည့်တွေ့ချင်းကိစ္စဖုဒ္ဓနာကိစ္စအဲဒီ၄ခုထည့်လိုက်လို့ရှိရင်ခုနက12ခုတည်းခုနကတည်းကဒီ၄ခုထည့်လိုက်လို့ရှိရင်တက9ခု11ခုဖြစ်သွားတယ်ဟုတ်ကဲ့လားဟောဒါစိတ်ရဲ့ function တွေကိုပြောနေတာเนาะစိတ်ကိစ္စ14ခုကိုစာတိုင်းရေးပြနေလို့ရှင်မမှတ်မိမှာဆုံးတော့အခုဒါသူ့ရဲ့ဆောင်ရွက်ချက်တွေအာယုန်နဲ့ကြည့်ပြီးတော့ကြည့်လိုက်လို့ရှင်ဒီစိတ်ရဲ့သဘာဝတွေပေါ်လာတယ်မဟုတ်လားက
ဲအဲ့ဒီထဲမှာ12ခုရှိသွားပြီ12ခုထဲမှာဘာကျန်နေတုံးဆိုလို့ရှိရင်လူဘဝစလာတဲ့အချိန်မှာဘုဘဝကဘဝတစ်ခုအပြီးတတ်သွားလို့လူတယောက်ဟာတည်သွားလိုက်တာနဲ့တကြိုင်နဲ့ကံအတိတ်ကချက်ချင်းအခွင့်ရေးရပြီးတော့အကျိုးတစ်ခုကိုထုတ်လုပ်လိုက်တယ်ဘဝတစ်ခုကိုဆက်ဆက်ပြီးတော့ထုတ်လုပ်လိုက်တယ်အဲ့ဒီလိုဆက်ဆက်တဲ့ကိစ္စကိုဘာခေါ်လို့ဆိုပဋိသင်္ဓိကိစ္စဘဝတစ်ခုနဲ့တကူပြတ်မတော်အောင်ဆက်ပေးခြင်းကိစ္စဘဝကတည်လို့သုတိဆိုတဲ့စိတ်ကလေးပေါ်လိုက်တာနဲ့တကြိုင်နဲ့သုတိဆိုတဲ့စိတ်ကလေးမကြမချင်းကံအတိတ်ကအခွင့်ရေးမရသေးဘူးเนาะသုတိဆိုတာလေးလည်းပြီးရောဘဝလက်ချက်တခါတည်းသူ့ရဲ့ကိစ္စတွေလည်းအပြီးတတ်သွားရောနောက်ကတခါတည်းကံအတိတ်ကဝင်လာပြီးတော့ချက်ချင်းပရိသေဆိုတာထုတ်လုပ်လိုက်တယ်အဲ့ဒီသုတိနဲ့ပရိသေကြားမှာပြတ်မသွားအောင်ဘဝတစ်ခုနဲ့တစ်ခုပြတ်မသွားအောင်ပြန်ပြီးတော့ဆက်ဆက်ပေးတဲ့အတွက်ကြောင့်ပဋိဆိုတာပြန်၍တန်တိဆိုတာဆက်တာတဲ့ဒါကြောင့်မလို့အင်္ဂလိပ်လိုပြန်တဲ့အခါကျတော့relinking consciousness re ဆိုတာပြန်ပြီးတော့ linking ဆိုတာဆက်ဆက်တာ relinking consciousness လို့ဒီလိုပြန်အဲ့တော့ relinking function ပြန်ဆက်ဆက်တဲ့ကိစ္စဒါပရိသေကိစ္စလို့ခေါ်တယ်အဲ့ဒီကိစ္စတခုထည့်လိုက်မယ်ဆိုရင်စတင်ဖြစ်မသွားဘူးလားတခါအဲ့ဒီပရိသေကိစ္စပြီးတဲ့အခါကျတော့နောက်ပိုင်းမှာဘဝတခုဟာစင်စစ်မပြတ်အောင်ဆက်သွယ်ပြီးတော့ပေးနေတဲ့စိတ်တွေကဘဝင်စိတ်လို့ခေါ်တယ်။ဘဝင်ကဘဝအင်ကဆက်လက်ဖြစ်ပေါ်နေမှုရဲ့အကြောင်းလို့ပြောတာ။အဲ့ဒီဘဝင်စိတ်တွေကဘဝရဲ့အဆက်အသွယ်ဆက်လက်ဖြစ်ပေါ်နေမှုကိုဆောင်ရွက်နေသောကြောင့်သူတို့ကိုဘဝင်ကိစ္စလို့ပဲခေါ်တယ်။နော်ဘဝင်ကိစ္စ။နောက်ဆုံးမှာကံတစ်ခုရဲ့အကျိုးတစ်ခုကိုလုံးဝရပ်ဆိုင်းပြစ်လိုက်ပြီးဘဝတစ်ခုကိုအဆုံးသတ်ပြစ်လိုက်တဲ့စိတ်ကြတော့သုတိအဲ့ဒါကြတော့သဝနာကိစ္စရွေလျောခြင်းကိစ္စပေါင်းလိုက်တဲ့အခါကျတော့ကိစ္စ34အဲ့ဒီကိစ္စတွေကိုဘယ်သူကဆောင်ရွက်တာလို့ဆိုဆိုင်ရာဆိုင်ရာစိတ်တွေကဆောင်ရွက်တာဟောလူတွေရဲ့တဏ္ဍာမဖြစ်နေတဲ့စိတ်တွေကအပကားနေကြတာမဟုတ်ပါဘူးတဲ့နော်တို့တွေလည်းမအားပဲနဲ့ထမင်းချက်ရတယ်အဝတ်လျှော်ရတယ်ဆိုကိုကိစ္စတွေရှိနေတယ်လို့ထင်စိတ်ကလည်းပဲလုံနေရတာပဲနော်သူကိစ္စသူလုံနေကြတာကြီးပဲအကုန်လုံးရန်နာနေရတယ်လို့မရှိဘူးဆိုင်ရာဆိုင်ရာ function တွေကိုဆောင်ရွက်ပြီးတော့နေကြတာအကုန်လုံးဘယ်ရာဝတ္ထုပဲဖြစ်ဖြစ်သူ function တွေသူရှိနေတာကြီးပဲမော်တော်ကားလေးတစ်စင်းကြည့်လိုက်အောင်လားထိုးမော်တော်ကားမှလည်းပဲ function တွေမရှိဘူးလားရှိတာပဲပက်ထရိုကလည်းပက်ထရို function လောက်ရတာပဲအင်ဂျင်ကလည်းအင်ဂျင်ရဲ့ function ပဲဘက်ထရီကလည်းဘက်ထရီရဲ့ function ပဲဝီးကလည်းကိုယ့်ရဲ့ function ပဲ body ကလည်း body ရဲ့ function ပဲ driver ကလည်း driving လုပ်ရတာ function ပဲ။ဟော function တွေအကုန်ပေါင်းလိုက်တဲ့အခါကျတော့အကျိုးတစ်ခုဖြစ်တာပဲ။အခုလဲစိတ်တွေအားလုံးဟာပေါင်းပြီးတော့အလုပ်လုပ်ထားတယ်ဆိုတာမပေါ်ဘူးလား။အဲ့တော့အနိစ္စသဘောရောမထင်ရှားဘူးလား။မြင်လိုက်တဲ့အာယုံလေးတစ်ခုပေါ်မှာကြည့်လှုပ်လိုက်ကြရတာနဲ့တာမဟုတ်ဘူး။ဘာနဲ့ဥပမာတူလို့ဆိုအာယုံလေးတစ်ခုဝက်စိတ်တွေစုပြီးတော့ထမင်းလုံးလေးချီသွားတယ်လို့ပဲ။စိတ်တွေကဝဲစိတ်ကမှအကောင်လေးအများကြီးမြင်ရအောင်ပဲစိတ်တွေကတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုဖြတ်နဲ့အာယုံကိစ္စကိုလုံးသွားလိုက်ကြတာရှိရန်နာရသလားဆိုတော့ဘယ်တော့မှရန်နာရတယ်လို့မရှိပရိသေစိတ်ကစလိုက်တဲ့စိတ်အစဉ်ဟာဘယ်ကြမ်းမှရပ်သွားလို့ဆိုသုတိအဲ့ကြတော့ရပ်လာဆိုမရပ်ပြန်ဘူးနောက်တစ်ခါပရိသေလာအောင်အဲ့တော့စိတ်အစဉ်ဟာဘယ်တော့မှရပ်တန့်သွားတာမရှိဘူးရပ်တန့်သွားတာမရှိဘူးဝင်လာတဲ့အာယုန်တွေပေါ်မှာလည်းပဲစိတ်တွေကအလုံးလုံးနေကြတယ်။မျက်စိကမြင်တဲ့မြင်အာယုန်ပေါ်မှာအလုံးလုံးတယ်၊နားကကြားလို့ရှင်ကြားတဲ့အာယုန်ပေါ်မှာအလုံးလုံးတယ်။နော်။နှာခေါင်းကနားလို့ရှင်နားနဲ့အနံပေါ်မှာအလုံးလုံးကြရတယ်။လျှာနဲ့အရသာနဲ့ထိတွေ့တဲ့အခါအရသာဆိုတဲ့အာယုန်ပေါ်မှာအလုံးလုံးကြတယ်။ခန္ဓာကိုယ်နဲ့ထိတွေ့တဲ့အခါမှာအထိတွေ့ဆိုတဲ့အာယုန်ပေါ်မှာအလုံးလုံးကြတယ်။အေးမျက်စိနားနာလျှာကိုယ်မှာအာယုန်တစ်ခုအသိဝင်လာတာမရှိပဲနဲ့စိတ်အတွေးလေးနဲ့အလုံးလုံးနေတာလည်းမရှိဘူးလားရှိတယ်အဲ့တော့စိတ်ဟာအားတယ်နားတယ်မရှိပဲနဲ့စိတ်တွေကဆိုင်ရာဆိုင်ရာဒွါရတွေမှာအလုံးလုံးပြီးတော့အာယုန်တွေနဲ့ဆက်ဆက်မပြတ်ဖြစ်ပြီးတော့နေတာ
ဆောပြားကထိုအာယုန်တွေရဲ့ဒီစိတ်ပေါ်မှာလွမ်းမှုနေတာကိုအကြောင်းပြုပြီးတော့အာရမဏပစ္စယောလို့ဒီလိုခေါ်တာချင်းချင်းဆက်တယ်ပြီးတော့စိတ်တစ်ခုပြီးရင်တစ်ခုသွားနေတာကိုကြည့်ပြီးတော့အနန္တရပစ္စယောတမန္တရပစ္စယောနတ္ထိပစ္စယောဝိကတပစ္စယောလို့ခေါ်တာရှင်းစိတ်ကြီးတွေချုပ်ချုပ်သွားပြီးမှနောက်စိတ်ပေါ်နိုင်တာဖြစ်လို့ဥပနေတယပစ္စယောလို့ခေါ်တာနော်အာကြည့်တဲ့အနန္တရူပနေတယပစ္စယီ အဲ့ဒီထဲမှာပဲဇောစိတ်လေးတွေကတစ်ခုပြီးတစ်ခုသွားတာဖြစ်တော့ကြောင့်အာသေဝနအရှင်အဟုန်ရှိတယ်ဆိုပြီးတော့ဟောတာအဲ့ဒီဆဲမှာပဲကုသကံအကုသကံနေနဲ့ရှင်တွဲကုသအကုသတွေနဲ့ရှင်းလာတဲ့စေရနာကြတော့ကာမပစ္စယောနာနကိကကာမပစ္စယောလို့ဒီလိုထမ်းနေမှာဟောတာမြတ်စွာဘုရားဟောတာတွေကအားလုံးဟာအနစ်ချုပ်ကြည့်တော့အခုပြောခဲ့တဲ့ဟာတွေပဲအကုန်လုံးတခုနဲ့တခုဆက်သွယ်ဖြစ်ပေါ်နေပုံမျိုးကို
ကျောင်းများစွာဟာအလုပ်လုပ်သွားကြတယ်အလုပ်လုပ်ပြီးတော့လည်းပဲချုပ်ပြောက်သွားကြတယ်တဦးနဲ့တဦးရောစက်သွယ်မှုရှိရတာဆိုမရှိဘူးသစ္စာရဝိဇ္ဇန်စိတ်ကလေးကစက္ကဝဉ္ဇဉ်စိတ်ပဲတွန်းဖို့ကတည်းကတရားနဲ့တရားတွေ့လာမတွေ့ဘူးလူလူစဉ်းစားကြည့်ရောကြည့်ပေါ့သစ္စာရဝိဇ္ဇန်စိတ်နဲ့စက္ကဝဉ္ဇဉ်စိတ်ကတွေ့ကြတာမဟုတ်ဘူးသစ္စာရဝိဇ္ဇန်စိတ်ချုပ်သွားမှာစက္ကဝဉ
ဟောစိတ်တွေဟာတခုပြီးမှတခုပေါ်လာလို့ဆိုတော့တကယ်စဉ်းစားကြည့်မယ်ဆိုလို့ရှိရင်တို့တွေဟာရှင်သန်နေတယ်လို့ပြောတာဟာစဉ်းစားမပြတ်ထပ်ဖြစ်နေတာကိုပြောနေတာတဲ့မသိတာကိုပြောတာမဟုတ်ဘူးလူတွေဟာအသက်ရှင်နေတာစိတ်ကလေးတစ်ခုနဲ့အသက်ရှင်နေတာလူတိုင်းလူတိုင်းဟာယက်တည်နေတာစိတ်ကလေးတစ်ခုနဲ့ယက်တည်နေတာဘာနဲ့ဥပမာတူလို့ဆိုရင်ကတ္တရလမ်းပေါ်မှာကားမောင်းသွားလို့ရှိရင် ဘေးကလည်းဟာကတ္တရလမ်းနဲ့ထိနေတာမဟုတ်ဘူးဒီလက်တော်လို့ရှိတဲ့ဘိန်းလေးတာနဲ့ကတ္တရလမ်းနဲ့ထိနေတာခြံတားတွေကတခြားနေရာရောက်နေတာဟုတ်ကဲ့လားလေပတ်နေလို့လားအဲ့လိုမျိုးလိုပဲလူရဲ့စိတ်တွေကစိတ်ကလေးတစ်ခုတည်းနဲ့ပဲအသက်ရှင်ကြတယ်ဒါကြောင့်မို့ဧကစိတ်တသမာယုတ္တစိတ်ကလေးတစ်ခုနဲ့ခိုက်တံလေးတွေမှာလူတွေအသက်ရှင်နေကြတာဒါကိုပဲအသက်ရှင်တယ်လို့ပြောနေကြတာထပ်ပြီးတော့ဖ
တယ်ဆိုတဲ့ပြမာတွေလည်းဒီနည်းပဲအဲ့တော့လောကကြီးကအကြောင်းတရားတွေကဘယ်လောက်ပံ့ပိုးထားရတယ်ဆိုတာစဉ်းစားကြည့်အကြောင်းတရားတွေကပံ့ပိုးထားလို့မြတ်စွာဘုရားကသင်္ခတာအကြောင်းတရားတွေကစုပြီးတော့လုပ်ထားတဲ့အရာတွေတဲ့အကြောင်းတရားတွေရှိနေတယ်ကြတော့ဆက်လက်ပြီးတော့သွားနေဦးမှာပဲအကြောင်းတရားတွေမရှိတော့ဘူးဆိုလို့ရှိရင်ပြုလဲသွားမှာပဲလို့ဆိုတော့ဘဝတန်တရားကြီးကတကယ်စဉ်းစားကြည့်မယ်ဆိုလို့ရှိရင်ယုံမုန်းပြီးတော့ငြင်းဝေးเสียအဲ့ဒါလို့မြင်တဲ့အရိယာပုဂ္ဂိုလ်တွေဟာဘဝကြီးကိုမလိုချင်တော့ဘူးဘာဖြစ်လို့လဲဆိုရင်ထာဝရရွေရှားနေတဲ့အရာကြီးဖြစ်လို့ဘယ်အရာကိုမှငါလို့ပြောလို့မရဘူးခုနကရူဝါယုံဆိုတဲ့အစဉ်ကလေးမျက်စိကမြင်ပြီးတော့မျက်စိဒီမျက်စိတကားကနေပြီးလာထင်ဟလို့မြင်လိုက်တဲ့အခါတကားဖွဲ့ပြီးတဲ့စိတ်ကလေးကိုငါလို့ပြောမှလားမြင်တဲ့စက္ကူဝိညာဉ်စိတ်ကလေးကိုငါလို့ပြောမှလားလက်ခံတဲ့တာဝန်ဆိုင်လေးကိုငါလို့ပြောမှလားဆိုငါလို့ပြောစရာတခုမှမရှိဘူးသူတို့ကသူဖြစ်ပြီးပြတ်သွားကြပြီလေကိုယ်ပိုင်လိုက်ထားရောတခုရှိရလားမရှိဘူးသူကသူတွားနေတာအဲ့ဒီတွားနေတာလေးကိုလိုက်ပြီးတော့လူတွေကပိုင်ဆိုင်နေကြတာတဲ့။ဘာနဲ့အလားတရံတူလို့ဆိုရင်ဟုတ်လားတော့အင်းထဲမှာလာပြီးတော့တောပဲတွေလာချက်စားနေတာတွေကိုငါပဲလို့ထင်တယ်လို့ပဲအချိန်တန်တော့အကုန်ပဲတွေကတောထဲပြန်သွားကြမှာပဲနော်အကုန်လုံးငါဟာလို့ပြောစရာတခုမှမရှိဘူးအားလုံးကဒါကြောင့်မို့လို့သင်္ခါရေပြတော်ပတ်သသင်္ခါရတရားတွေဟာပြကိုယ်နဲ့မဆိုင်တဲ့ဟာတွေကြီးပဲကိုယ်ကသူဖြစ်နေကြတယ်ငါလည်းမဆိုင်ဘူးငါဟာလည်းမဟုတ်ဘူးသင်္ခါရေပြတော်ပတ်သသင်္ခါရတရားတွေကိုအဲ့ဒီလိုငါမဟုတ်ဘူးဆိုတဲ့အတွေးလေးထိမြင်လာအောင်ရှုကြည့်ရမယ်ဟောတာအဘိဓမ္မာသင်ရတဲ့အကျိုးတရားဟာအနိစ္စသဘောတရားကိုလည်းပို့ပြီးတော့ထင်ရှားလာတဲ့ဒုက္ခသဘောတရားဆိုတာလည်းပို့ပြီးတော့ထင်ရှားလာတယ်။အနတ္တကိုမပိုင်ဘူးဆိုတာလည်းပို့ထင်ရှားလာတယ်။တမာအဖြစ်ထပ်တလဲလဲဖြစ်နေတာကိုကြည့်ပြီးလူတွေကကိုပိုင်နေတယ်လို့ထင်တာ။ကိုလို့ပြောစရာတောင်တစ်ခုမှမရှိဘူးနော်။ငါလို့ပြောစရာအချိန်ပိုင်းကအဓိကဟာကိုငါလို့ပြောလိုက်တာနဲ့တကယ်နဲ့မရှိဘူး။နောက်တစ်ခုပြောင်းနေပြီလေ။နောက်တစ်ခုပြောင်းနေပြီစိတ်အစဉ်ကလည်းအဲ့လိုမြန်တယ်။
修理个嘞，表那边了，皮皮的了，皮的。哎，大家问路，我说嘞，有水的，我还说嘞，有水的。哎，有水的个，皮皮那样，不然也算了。第娃娃的那个，那得是快吃皮了，皮了嘛，娃娃，你来好家了，皮吧嘞，大家问这个的，呀，第。ဒီမှာမြတ်ရည်သနာအပိုင်းနှစ်မှာစိတ်ဤအာယုံများနဲ့ဆောင်ရွက်မှုကိစ္စများဆိုတာကို perspective view အနေနဲ့ apply လုပ်တတ်အောင်လို့ဘုန်းကြီးတို့ဟောပြီးပါပြီဆက်လက်ပြီးတော့လေ့လာရမှာတော့ဘယ်စိတ်ကဘယ်အာယုံကိုဘယ်စိတ်ကဘယ်အာယုံကိုအာယုံပြုတယ်ဆိုတာသင်ယူကြတဲ့မှာလာတဲ့အတိုင်းဆက်လက်လေ့လာဖို့ပါเนาะအဲ့ဒါကိုဆက်လက်လေ့လာရမယ်ဒီတော့ဘယ်စိတ်ကဘယ်ကိစ္စကိုဆောင်ရွက်တယ်ဆိုတာလဲဆက်လက်လေ့လာကြရမှာဖြစ်ပါတယ်အခုကတော့အားလုံးကိုချုံငုံပြီးတော့ apply လုပ်ပြီးတော့ပြောတာဖြစ်ပါတယ်ဒါကြောင့်တရားချက်ကတို့တော်စင်ပြိဿတို့သည်ပြိဿတံတမှာဖြစ်ပေါ်ရရှိသောစိတ်ရဲ့အာယုံများထိုအာယုံများနဲ့ဆက်သွယ်ပြီးစိတ်ရဲ့လှုပ်ဆောင်ခြင်းများကိုသိရှိနားလည်သဘောပေါက်ကြပြီးတဲ့သင်္ခါရသဘာဝတရားတွေပေါ်မှာညှိငွေတဲ့စိတ်တွေဖြစ်ပေါ်လာပြီးနိဗ္ဗာန်ချမ်းသာဤကောင်းမြတ်တဲ့သဘောတွေကိုခင်ဗျာများလားရှိလာအောင်ကြင်ကြံကြိုးကုန်အားထုတ်နိုင်ကြပါစေကုန်သတည်းသတ္တဝါများစွာသေယံကွာချမ်းသာကြပါစေသစ္စာရည်ချမ်းသုံးကားဖြံသင်္ကြန်ကြပါစေ သက်ရှိကျမ်းမာ စိတ်ချမ်းသာ ဒုရဆန္ဒပြည့်ပါစေ ဓမ္မောတရံပိဝိတဝါနဝိသာသဗ္ဗေတမုဟတာ အစရံမရာတိတိဘာဝံ နိဗ္ဗာနံ ယန္တုသာရောဓမ္မောတရံလောဘဒေါသမောဟစိတ်တောင်းကင်းပြောက်ကြည်တရားစေကိုဒီဝိဒဝဝန္တာဆွင့်ပြတောက်ကြရနာကြရကုန်သောကြောင့်ဝိသသဗ္ဗေပူဇာညင်းသောကိလေသာစိတ်တောင်းဟူသမျှတို့သည်သမုဝတ္တပိဉ္စဘေတွင်ရိမတင်တဲ့ကဲ့သို့ကင်းစင်လွင်ပြောက်ပင်မရောက်အောင်ပယ်ဖြောက်အပ်ကုန်သည်ဟောတုစစ်စစ်မသိဖြစ်ကြပါစေကုန်သတည်းအစရမရံဥခြင်းလဲကွာနာခြင်းလဲကင်းသိခြင်းလဲရှင်းတတ်သောပိဋိဘောင်ကိလေသာဥပုခတိကိဉ္ဉေယအစစ်ဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အင်းမြူတော်သောသာရောတရားချစ်ခင်စိတ်ကောင်းဝိညာဉ်သူတော်စင်များတို့သည်ယန္တုပါရမီအဆင့်ဆင့်မြင့်လည်းမြင့်၍မလင့်ပုံသည်ဆက်ရောက်တော်မူကြပါစေကုန်သတည်းThank you.